တရားတော်နာကြွယောက်လာကြသောယောဂီသူတော်စင်များအားလုံးစိတ်ချမ်းသာခြင်းကိုယ်ဤချမ်းမာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနားလဲနားနိုင်ကြပါစီနားတဲ့အတိုင်းလဲသိကြပါစီသိတဲ့အတိုင်းလဲဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်စသိမ့်အောင်ကျင့်ကြံကြိုးကုပ်ပွားများအားထုတ်နိုင်ကြပါစီလို့ရှိဥစွာမေတ္တာပို့သပေးလိုက်ပါတယ်နော်သစ္စာတရားတော်တို့ကိုဟောကြားရာ၌သစ္စာ၄ပါးမြတ်တရားတော်တို့ကိုဆရာမကူသယံဘူးဉာဏ်တော်မြတ်ဖြင့်ကိုတော်တိုင်အကျွင့်မဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီးတတ္တဝဝိနည်းအပေါင်းတို့အားသစ္စာရည်ဤအမြိုက်စီတော်တို့ကိုတိုက်ကြွတော်မူပြီးထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီး၏ဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက်အခါမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစီတတ်သောဓမ္မံတရားတော်မြတ်တို့ဤဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးဤအဆုံးအမဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း2558ခုနှစ်တိုင်တိုင်အတွန့်ရှိတည်တန့်ခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ့်စောင့်ရှောက်တော်မူလာကြကုန်သောတန်ခံတန်ဃာတော်မြတ်အပေါင်းတို့ဤကုံတော်ကျေးဇူးတော်နှင့်တကားဦးဇင်းအားဤသစ္စာ၄ပါးမြတ်တရားတော်တို့ကိုကိုယ်တိုင်လည်းနာကြားသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလည်းယခုကဲ့သို့တဖန်ပြန်လည်းဟောပြောညွှန်ကြားပြသနိုင်အောင်ဤပေလမ်းပြသွန်သင်ဆုံးမပေးတော်မူခဲ့ကြသောဘဝတပါးတို့ကွယ်လွန်အနိစ္စရောက်သွားကြပြီဖြစ်သောမွေးတဖခင်ကျေးဇူးရှင်နှင့်မွေသမိခင်ကျေးဇူးရှင်ကြီးတို့၏ဂုံကျေးဇူးဆရာသခင်ဖြစ်တော်မူသောကျေးဇူးတော်ရှင်အေကမဟာပန္ဒိတမိုးကုတ်ဆရာတော်ဘုရားကြီး၏သီလဂုံတမာတိဂုံပညာဂုံတို့အားပူဇော်သောအဖြင့်၎င်းကျေးဇူးဆတ်သောအဖြင့်၎င်းဦးစင်းမျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန်တရာ၏ဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆတ်သောအနေနဲ့ဟောကြားသွားမယ်ဓမ္မပူဇနိယဓမ္မဒါနဓမ္မဒေသနာယကောင်းမှုနိဗ္ဗာန်စုနတ်လူသာဓုခေါ်စေတော်ကဲအလုံးသောတရားချစ်ခင်သူတော်စင်ပေါင်းတို့ယနေ့ကြွရောက်လာကြသောယောဂီသူတော်စင်အပေါင်းတို့နှင့်တကွပတ်မခေါ်ရွာသူရွာသားများအားလုံးယနေ့ယခုယက်မှစပြီးတော့ကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်ခုဆိုအပ်သောမကောင်းသောကာယကံမကောင်းသောဝစီကံမကောင်းသောမနောကံအကုသို့ကံတရားများမှဝီးစွာရှောင်ရှားနိုင်ကြပါစေ။တရားနာပိသက်ပေါင်းသူတော်ကောင်းတို့ကောင်းသောကာယကံကောင်းသောဝစီကံကောင်းသောမနောကံဟုဆိုအပ်သောကုသို့ကံတရားများကိုအစင်မပြတ်ပွားများအားထုတ်နိုင်ကြပါစေ။ဒီဘဝဒီခဏဒီသာသနာနဲ့ကြုံတွေ့ကြိုက်မှာယုံမှန်နှိမ့်ကြသောညှဉ်းနွမ်းသောမိစ္ဆာအာဇီဝဖြင့်အသက်မွေးဝမ်းကြောင်းပြုခြင်းမှရှောင်ကျဉ်၍မြင့်မြတ်တန်ရှင်းစင်ကြယ်သောတမာအာဇီဝဖြင့်တဘဝတခန္ဓာအသက်မွေးဝမ်းကြောင်းရှာဖွေနိုင်သောပုဂ္ဂိုလ်များဖြစ်ကြပါစေ။ဒီဘဝဒီခန္ဓာဒီသာသနာနှင့်ကြုံတွေ့ကြိုက်ကလေးမှမိမိရော့ရော့ပေါ့ပေါ့ဆဆနှင့်အချိန်မကုန်ကြစေဘဲနှင့်မိမိတို့ကိုစီကိုစီမှာခိုင်မြဲသောသီလခိုင်မြဲသောတမာတိခိုင်မြဲသောပညာပိုင်ရှင်များဖြစ်အောင်
Atho cha bido neba mepo miyamao piu nai jaba si lo uzwa patama sudao medda bodda pilai bari. No? Ke alo. Yaku piu lai de zakari ya te shilya niro. Ayo suzai de niyama nene ane nilim. Tiro takku jen piyam piu bame. Yaku duro gaun lo di. No? Kobuaku tambu tibu loa meloa ko tambu ku mati yin tibu ku ha lu leima kho mala lu mai kho da yin yin ji ji pyo da ko tambu ma ku mati yin tibu ku ha kaung ni de lu kho mala yu ni de lu kho mala ara mata. No? Allora, tambo di vosra, loca ma, usano drogando, due. Già che era di yari. Ciao bashi de, lo maya. Già che era di abanaba. Tambia soffia, cinquuromia di piotara, navale hore, ciao bale hore, conabale hore, shibale hore, didi shita boli. E tega di ne usinga sare ma lade, saka niba ingo to bali doji ma lade. Ani danda waga badu bawa akudro no yatare bawa yagere bawa jangum yaswafia shinguro miaji lanyon tana go dini sizijia ero yagere dia chauba banabale namatika yaswafia point trompo baute kala yagere. Hudrogono, Piabuene Galane, Jomajo. Jone no? Miasa Pia, Brineva, Sanduado, Leve, Miasa Pia, Diarori, Shimishi. Hudrogono, Eri Diarori, Net, Jon Duyare Boa, Mayaula. Dabi Eri, Piazza, the Nane, Jon Yinga, Le. Yagi, Gentamube, Sura, Tambu Shire Boala, Tambu Mede Boala. Akukubualiku. Hobi no? Era drogono, pia da danane, jumajo. Nip. Miaso pia hoja ade, dama, wini adigu. Pianle, hobio, piata, dade. Pogo miane, jum tuya, jiale, ya gede bawabe. Hobi no? Miaso pia hoja ade, deari, mishula. Eri diari ga pirika dombo ma pali lu magara lu hotara. Eri magara zaga pali zaga drogono nalela. Padala. Ama padala piome lu machine di babala. E era uku nalede bada zaga ne. Hobio piata bime bogu shide bawa hale. Yagere bawa. Tambu shide bawa be lu maya. Hobi no? Ero kuke huka lama drogono nale naine bada zagane. Te yadamari gu hobia naine boguri shimshi. Eda namane. Namado. Drogone shide a yama. Lupia jale yagere. Gumizima de da. Taniyavi yakulu te yadamari. Tonga nide ayat di dama lupi ya jihale ya gejin demiwe. Ero kudro gaunu pa wenje ma. Piyaya debe da tangaro shindu miyati shimshi. Tangaro shindu miyati sura piyaya suma dain di la. Niyana se kondo doido dikha gari ache gari kura unjo do di la di ne du. Tamari pinyari atum nijara tangaro turo gaundi logama shimshi. Taka kuya kuya rema lepianjiro ubo ni rai ubo sauna bogu. Tiana dia atujare turo gaundi. Tiasa kan wenyare turo gaundi shimshi. Hobi no? Mimyate turo gaundi chingu chini re boguri shide a yama. Lupia jihale. Yagejin demiwe do mayame.
ဲ့တော့ရခဲ့တာဘယ်နှပါးရှိသွားပြီ3ပါးဒါတန်ဖိုးရှိတယ်ဘဝလို့မှတ်ရမယ်နော်ဘုရားသာသနာနဲ့ကြုံမကြုံဘုရားစွာဘုရားရဲ့အဆုံးအမတွေကိုကိုနားလည်တဲ့ဘာသာစကားနဲ့ဟောပြတတ်တဲ့ပုဂ္ဂိုလ်တွေရှိမရှိအတခါသူတော်ကောင်းတရားကိုကြင့်ကြံနေကြတဲ့ပတ်ဝန်းကျင်နဲ့ဆုံမဆုံဘယ်နှချက်ရှိပြီနံပါတ်4ခုသူတော်ကောင်းတို့မှာမျက်စိတွေကောင်းကြလားမြင်ပါတယ်နော်ခုပြနေတဲ့ခွက်ကလေးတွေကဲခုပဲပြောနေတာနော်မျက်စိမချွတ်ယွင်းမှုနားမချွတ်ယွင်းမှုဆိုတဲ့ကိုလက်အင်ကဣန္ဒြေမချွတ်ယွင်းတဲ့ဘဝရတာလဲခဲရင်နေတဲ့ဟုတ်ပလားအခုသူတော်ကောင်းတို့မှာမျက်စိကောင်းကြသလားကောင်းတယ်မိမလားတော့မမြင်ဘူးအတန်နေရောကြားကြလားမျက်စိအရှုံးနားအဆုံးနဲ့ကြောက်ဘူးလားမျက်စိမမြင်ရင်ဘဝရှုံးပြီတဲ့အဲ့ဒါရှုံးရုံရှုံးသေးတာမဆုံးသေးဘူးနော်မျက်စိမမြင်မှာပဲနားကြားသေးရင်တရားနဲ့ပတ်သက်တာတွေကုသိုလ်ကောင်းမှုနဲ့ပတ်သက်တာတွေအကုသိုလ်နဲ့ပတ်သက်တာတွေသူများပြောတာနားထောင်လို့မရဘူးလားအေးမျက်စိကရှုံးရုံရှုံးတာဘဝမဆုံးသေးဘူးနားကန်းသွားပြီနားလေသွားပြီနားထိုင်သွားပြီဆိုရင်တော့သူများဟောပြောပြသမဲ့တရားသံတွေကြားရအောင်မလားအဲ့ဒါဘဝဆုံးပြီပြင်ဖို့ဆင်ဖို့အချိန်ကိုမရှိတော့အဲ့တော့အခုမျက်စိကောင်းတုံးနားကောင်းတုံးတရားအထုတ်ကြဖို့သင်မသိင်အေးအေးစိစိလေးသူတော်ကောင်းတို့ကိုနှလုံးသွင်းပြီးပြောပြခြင်းတာခုမျက်စိကောင်းနေတဲ့အချိန်ကလေးတရားကိုမြင်အောင်သိအောင်အထုတ်ဦးဇင်းတို့ဦးဇင်းကဦးဇင်းရဲ့ပဓာနအလုတ်ကတရားအထုတ်နီးသင်ပေးတဲ့ကမ္မဌာနာစရိယာအလုတ်ဒီဓမ္မဂရိကအလုတ်ကကာလဒေသအယမလွဲတာမရှောင်တာလို့ဝင်ပြီးတော့တာဝန်ယူလိုက်ရတဲ့အလုတ်တစ်ခုအဲ့တော့ဦးဇင်းကကမ္မဌာန်းနီးပြဖြစ်တဲ့အတွက်တချို့ကအသက်ကြီးတဲ့ပုဂ္ဂိုလ်တွေသေကံနီးတွေကြရင်သူတို့သားသမီးတွေကအာကိုပြီးတော့ဘုန်းကြီးတပည့်တော်မမေတော်ခမဲတော်ကိုကယ်ပါအောင်ခေါ်လာကြတဲ့အကြောင်းဒါမှနားမကြတော့နားမကြတဲ့လူကိုကယ်လို့ရအောင်မလားဒါလုံးဝမဖြစ်နိုင်ဘူးလို့မျက်စိမမြင်တာကကယ်လို့ရသေးတယ်ဟုတ်ပြီလားမျက်စိမမြင်ပေမဲ့နားကြားနေသေးရင်တရားဓမ္မတွေရှင်းပြလို့မရဘူးလားလမ်းညွန်ပေးလို့မရဘူးလားအဲ့တော့နားမကြားတဲ့လူတယောက်ကိုဘယ်လိုလုပ်သွားဟောမလဲဟုတ်ပြီနော်အားလုံးသဘောပေါက်လားအဲ့တော့မျက်စိနားအင်္ဂါမချုပ်တဲ့တဲ့ဘဝရဖို့ဟာကိုလွယ်သလားအခုမလွယ်တဲ့ဘဝမှာသူတော်ကောင်းတို့အခုမျက်စိရောကောင်းကြလားနားကောအဲ့တော့ကောင်းတုံးကလေးဟာဒါကိုဘဝတန်ဖိုးရှိတဲ့အချိန်ကလေးလို့မှတ်ထားမျက်စိမရှိရင်ရှုံးမယ်နားမရှိရင်ဆုံးမယ်ဘဝဆုံးပြီကယ်လို့မရတော့ဘူးဟုတ်လားအဲ့တော့မျက်စိပြက်နားပြက်မှတရားလှုပ်ချင်ပါတယ်ဆိုလို့မရတော့အခုမျက်စိနားကောင်းတုံးတရားသိအောင်ကြိုးစားကြဖို့လိုအပ်မလိုအပ်နောက်နံပါတ်5ဒီမှာတော့အရေးကြီးတယ်ဆွမ်းအနာမကြတဲ့ပုဂ္ဂိုလ်မဖြစ်ခြင်းနဲ့တနည်းအားဖြင့်မိုက်မဲသောပုဂ္ဂိုလ်မဖြစ်ခြင်းနဲ့နှစ်မျိုးပြောတယ်နော်တချို့ဆာမကဆွမ်းအနာမကြတဲ့တချို့ကမိုက်မဲသောဆိုတဲ့စကားလုံးလေးထည့်ထားတယ်အဲ့တော့နှစ်ပိုင်းဦးစင်းကရှင်းပြမွေးရပါဆွမ်းအနာမကြပုဂ္ဂိုလ်တွေမရှိဘူးလားခုနကမျက်စိနာဆိုတာအကောင်းကနေဆုံးရှုံးတာကိုပြောတာအခုကမွေးကလေးကရင်ဘာဖြစ်တော့ဆွမ်းအနာမကြဆိုတာဆွမ်းအနေတယ်ဆိုတာကသူများပြောတဲ့စကားသံမကြလို့သူပြန်မပြောတတ်တာဟုတ်ပြီနော်နားကမကြလို့စကားမပြောတတ်တာရှင်းပြီနော်အဲ့တော့မွေးရပါဆွမ်းအနာမကြပုဂ္ဂိုလ်ဆိုရင်တော့
ဒီပုဂ္ဂိုလ်အတွက်တရားသိနိုင်စရာအကြောင်းလုံးဝမရှိတော့ဟုတ်ပြီနော်ဒါပေမဲ့သူတော်ကောင်းတို့ဟုတ်သိရမှာမိုက်မဲတော့ဘာလဲလဲမိုက်မဲတော့ဆိုတာအခုတရားဓမ္မဟောပြောပြတတ်တဲ့ပုဂ္ဂိုလ်တွေဒီနေ့မြန်မာနိုင်ငံမှာမြောက်များစွာမရှိဘူးလားအဲ့ဒီထက်နေအခုကိုရကိုရွာကစွန့်နိုင်တဲ့ပုဂ္ဂိုလ်တွေအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေကဓမ္မဂရိကဆရာတော်တွေကိုပင်ပြီးတော့ရတ်သူရွာသားတွေသူတို့သိသလိုသိပါစေသူတို့မြင်သလိုမြင်ပါစေသူတို့ကြားသလိုကြားပါစေဆိုပြီးတော့တရားအလှူတွေရောမပေးကြဘူးလားပေးနေပေမဲ့ဘယ်လိုပုဂ္ဂိုလ်တွေတရားလာဟောဟောမိုက်မဲသောပုဂ္ဂိုလ်ကတရားနာလာမလားဟောတရားနာမလာရင်သူတရားတန်ကြားရအောင်မလားဒါဖြင့်မွေးရပါကန်းနေလို့မကြားရလားလူမိုက်မို့လို့မကြားရလားဟောတော့မိုက်မဲသောဆိုတဲ့စကားလုံးလေးထည့်ထားတာအလွန်တန်ဖိုးရှိတယ်ဟုတ်ပြီနော်သူတော်ကောင်းတို့ကိုယ်တိုင်ကိုယ်ကတရားဓမ္မကိုယူသေးတဲ့စိတ်မျက်နှိုးတဲ့စိတ်လူကျင်တဲ့စိတ်ကိုယ်တော်ကောင်းမှုကိုတတ်မှတ်တဲ့စိတ်မျိုးမှမရှိရင်တရားသင်ကြရအောင်မလားကြားတော့တရားဟောလို့တရားမှန်မသိဘူးကောင်းတာပြောလို့လည်းကောင်းတာပြောမှန်မသိဘူးရှင်းသလားအဲ့တော့သူဟာကောင်းမှန်ဆိုမှန်လည်းမသိတော့ဘူးမှန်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 လည်းမသိတော့ဘူးဆိုတော့ဆွမ်းအားနာမကြဖြစ်နေတာနဲ့သဘောပါသလားနာပါရတဲ့နဲ့အတုံးမချတာမျက်စိပါရတဲ့နဲ့အတုံးမချတာကျင်းရတယ်နော်ဟိုဖရာတရားမရှိတဲ့အရာကလူတွေကြတော့အမှန်တရားကိုသိကျင်လို့ရှာနေကြတာဟိုအနောက်နိုင်ငံကလူတွေကလောကအမှန်တရားပါလဲရှာကျင်တာဒီနေ့မြန်မာနိုင်ငံဗုဒ္ဓသာသနာရောကြီးထွန်းကားတဲ့အရာကြတော့အမှန်တရားရှာဖွေတဲ့လူအမတန်ရှာတယ်သဘောပါလားအဲ့တော့တရားဓမ္မသံနေကြားနေရတဲ့အရက်မှနေရပေမဲ့တရားဓမ္မကိုအာယုံမဆိုင်နားမထောင်ရင်ဒီပုဂ္ဂိုလ်ဟာမွေးရပါကန်းလာတာနဲ့ဒူဒူပဲရှင်းရလားအဲ့တော့ခုသူတော်ကောင်းတို့မှာတရားဓမ္မတွေကိုနားထောင်နိုင်စွမ်းရှိသလားကောင်းပြီနံပါတ်6ကုသိုလ်တရားတို့အပေါ်၌အစင်လိုလားတောင်းတတဲ့စိတ်ဟာလဲရခဲ့တယ်ဟောကုသိုလ်တရားကိုအစင်သာဝရမြတ်နိုးပြီးတော့ကုသိုလ်အမြဲတမ်းကိုယ်မှာကုသိုလ်တွေပဲဖြစ်ချင်နေတဲ့စိတ်မျိုးရဖို့လဲခဲရင်နေဒီတစ်ခုကအရေးကြီးသွားပြီစောစောကဦးစင်ကတရားဓမ္မဟောမယ်ဆိုတော့အစမှမေတ္တာပို့ပေးတာမရှိဘူးလားအေးပတ်မခေါ်ရွာသူရွာသားတွေกายตุสไรวสีตุสไรมโนตุสไรလို့ဆိုအပ်တဲ့အာကုသိုလ်ကံတရားကကင်းဝေးကြပါစေလို့မပြောဘူးလားသူတော်ကောင်းတို့ကိုယ်တိုင်ကိုယ်ကသူတော်ကောင်းတို့စိတ်แท้ကကိုယ်ကကိုယ်တဏ္ဏမှာအာကုသိုလ်တွေဖြစ်မှာကြောက်တဲ့ပုဂ္ဂိုလ်ရှက်တဲ့ပုဂ္ဂိုလ်ဖြစ်မှာဒီနေ့ကိုယ်ဘဝတန်ဖိုးကိုကိုယ်အကျိုးရှိရှိအသုံးချလို့ရမှာပစ္စည်းတစ်ခုရတန်ဖိုးဆိုတာမသုံးတတ်ရင်တန်ဖိုးရှိမလားမရှိပါဘူး။ဒါကြောင့်ဦးစင်အရင်တော့ကဟောဘူးတယ်။အသုံးချမှအသုံးကျတယ်။ပြန်ပြော။အသုံးကျတဲ့လောက်ပဲတန်ဖိုးရှိတယ်။မှတ်ထား။အသုံးချမှအသုံးကျတဲ့လောက်ပဲနောက်တစ်ခေါက်ပြန်ပြော။ကဲခုသူတော်ကောင်းတို့မှာရွှေတပိတ်တာရှိတယ်ဆိုပါစို့ဒီနေ့ရွှေဈေးဘယ်လောက်ရှိတော့6သိန်းကျော်ပြောပါမလီမသိပါဘူးလုံနေရွှေလျောင်းစားနေတဲ့နေရာကလူတွေကရွှေဈေးမသိဘူးဆိုရင်တော့အဲ့ဒါငကန်းမှဖြစ်မှာအဲ့တုံးနေလို့ဖြစ်မှာပေါ့နော်အဲ့တော့မှတ်ထားရွှေတပိတ်တာ6သိန်းဟုတ်လားဟာရွှေတကြတာ6သိန်းထားရွှေဘယ်လောက်ရှိတော့ကနတပိတ်တာရွှေဘယ်လောက်ရှိတယ်အဲ့ဒီတပိတ်တာကိုမိကံတစ်တာတဲတော့၎င်းမြေကြီးတဲတော့၎င်းမြုပ်ထားမယ်အဲ့ရွှေဘယ်လောက်တန်ဘယ်လောက်မှမတန်ဘာမှမလုပ်ဖဲဘူးဟုတ်ပြီနော်
ကဲတကြက်သား6သိန်းလုံးနဲ့တပိတ်သားရောင်းလိုက်ပြီရောင်းပြီးတော့ night club သွားမယ်ကွာကာရာအိုကေသွားမယ်ကွာနော်ပျော်ပွဲစားထွက်မယ်ကွာဘလောက်တန်တော့ဘလောက်မှမတန်ဘူးကုသိုလ်ရေးပါလားနောင်အကျိုးရှိမဲ့အလုပ်ပါလားဟုတ်ပြီနော်အဲ့တော့အဲ့ဒီရတဲ့ရွှေကိုနော်ရောင်းပြီးတော့မိသားစုအတွက်အကျိုးရှိမဲ့အလုပ်တွေလုပ်လိုက်ရင်ဒီရွှေဘယ်လောက်တန်တယ်ပြောမလို့မိသားတစုသာတန်တယ်ဟုတ်ပြီနော်ဘယ်လောက်တန်တယ်အဲ့ဒီရွှေကိုရောင်းပြီးအခုရွာအတွက်လမ်းခင်းလိုက်မယ်တရွာစာတန်သွားပြီသဘောပေါက်လား6သိန်းဆိုတာခမည်းတော်အရက်ထဲကခေါ်တဲ့စကားအဲ့ဒီ6သိန်းကိုအသုံးချတဲ့အပေါ်မှာမူတည်တယ်ဟုတ်ပလားဘယ်ပေါ်မူတည်တယ်တနိုင်ငံလုံးတွေအသုံးရင်တနိုင်ငံလုံးနဲ့ထိုက်တန်တဲ့ရွှေမဖြစ်သွားဘူးလားသဘောပါလားအခုလည်းသူတော်ကောင်းတို့ဘဝအခုရခဲ့တဲ့တရားတွေ6ပါသူတော်ကောင်းတို့မှာပြည့်စုံပြီဆိုကြပါစို့ဟုတ်ပြီနော်ဒီရှိရ5ပါးပြည့်စုံပြီနံပါတ်6တပါးကုသိုလ်လိုချင်တဲ့စိတ်ကလေးသူတော်ကောင်းတို့တန်တာမှာမရှိဘူးဆိုရင်ဒီရှိရရတာတွေအကုန်လုံးအလကားဖြစ်သွားတယ်သဘောပါလားကဲဒီထက်နားလည်အောင်ပြောအောင်မယ်အခုသူတော်ကောင်းတို့ရထားတဲ့ဘဝကိုနောင်ငရဲရောက်အောင်လှုပ်ရင်ကောမရောက်နိုင်ဘူးလားခုဒီဘဝမှာကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်ဆိုတဲ့အာကုသို့ကံနေလှုပ်ရင်ပယ်သွားမလို့ဟုတ်ပြီနော်နောက်ဘဝလူပြန်ဖြစ်အောင်ကိုဘဝကိုအတုံးချရင်ကောရနိုင်မရနိုင်လူဖြစ်ကြောင်းကုသိုလ်ကံနေလုံနေမယ်ဆိုရင်တော့လူပြန်ဖြစ်နိုင်မဖြစ်နိုင်တေချာပြီတာဒါ definitely ရှင်းတယ်နော်နတ်ပြည်6ထပ်ရောက်ချင်ရောရောက်အောင်လုပ်လို့တေချာတယ်နော်ဟာဒီလုံးမမဟုတ်ဘူးကွာနိဗ္ဗာန်သွားခြင်းနဲ့ဆိုရင်ကောဟောအခုခင်ဗျားတို့ဘုရားတန်ဖို့ဘုရားသာသနာနဲ့ကြုံမကြုံခေါ်တာပြောတတ်တဲ့ပုဂ္ဂိုလ်ရှိမရှိဟုတ်ပြီနောက်ပြီးတော့သူတော်ကောင်းတွေပတ်ဝန်းကျင်မှာရှိမရှိဒါလည်းအရေးကြီးတယ်သူတော်ကောင်းရှိတဲ့ပတ်ဝန်းကျင်မှာနေမှသူတော်ကောင်းတရားအားထုတ်လို့ရတယ်ဥပုသ်ဆောင်တာဘာမှမသိတရားအားထုတ်တာဘာမှမသိတဲ့အရက်သွားနေတော့ဒီအလုပ်ကိုအရေးလည်းမလုပ်ဘူးခွင့်လည်းမပြုတ်ဘူးတံပိုးလည်းမထားတဲ့နေသားတွေတပုံကြီးရှင်းမလားအဲ့တော့ခုသူတော်ကောင်းတို့ဖြစ်ထွန်းတဲ့အရာမှာသူတော်ကောင်းတို့လူဖြစ်ခွင့်ရမရအဲ့တင်းနဲ့လည်းပြည်စုံနဲ့နှင်းနဲ့လည်းပြည်စုံနဲ့သုံးနဲ့လည်းပြည်စုံနဲ့မျက်စိနာရောမကောင်းဘူးလားအဲ့ဝင်းတွင်ကန်းနေရောဟုတ်ရဲ့လားမဟုတ်တော့ဒီမှာငါးချက်မပြည်စုံဘူးလားအဲ့ဒီထဲမှာဟောဒီတစ်ချက်ကလေးနေစဉ်နဲ့မြတ်ကိုဟာကုသိုလ်တရားကိုယူယူမူမူတန်တန်တတဆွဲဆွဲလန်းလန်းအမြဲနှစ်နှစ်ကာကာနဲ့ငါမှလုံးသမားကုသိုလ်ဖြစ်ရမယ်လို့အယူမူလိုချင်တဲ့စိတ်တွေအယူမူလို့ပြောလိုက်တာသိအရေးကြီးလို့ဟုတ်ပြီနော်တကယ်ကိုသူတော်ကောင်းတို့နှစ်နှစ်ကာကစူးစမ်းနေမှဆိုတော့သူတော်ကောင်းတို့တနေ့တနေ့ကိုအလုံးလူတိုင်း24နာရီအချိန်နေမရဘူးလားအဲ24နာရီတယောက်ကပိုရတယ်တယောက်ကယော့ရတယ်လို့ရှိလားမရှိတော့အတူတူရတာချင်းအတူတူအဲ့ဒီ24နာရီနဲ့နိဗ္ဗာန်ရောက်အောင်ငါလုပ်လို့မရဘူးလားနတ်ပြည်ရောက်အောင်ကောလူပြန်ဖြစ်အောင်ကောဒါမှငရဲရောက်အောင်ကောကဲအခုခမရတို့တနေ့တနေ့ဘယ်ရောက်ဖို့အားထုတ်ရင်းနဲ့အချိန်ကုန်နေတော့အခုဒီနေ့ဒီအချိန်ထိခမရတို့ဘဝကိုအတုံးချခဲ့တာလေးပြန်ပြောသမ်းပါစဉ်းစားကြည့်သမ်းပါဘယ်ရောက်ကြောင်းလို့ရင်အချိန်ကုန်နေတာများလဲလောဘနဲ့သိရင်ပိတ္တာပိတ္တာကျေးဇူးရှင်တို့ရဲ့လောဘနဲ့သိရင်ဒေါသနဲ့သိရင်
ငရဲဒေါသနဲ့တည်တဲ့လူကငရဲတန်းရောက်ဒေါသဆိုတာတောကပရိဒီဝဒုက္ခဒေါမနသဆိုတာခုပူဆွေးခြင်းငိုကြွေးခြင်းဝမ်းနဲ့ပဲ့လက်ဖြစ်ခြင်းဆိုတာဒီမရှိဘူးလားအဲအဲ့ဒါလူရာမရလို့ဒေါသဖြစ်နေရင်သိကြတဲ့ तू ကဒေါသနဲ့သာသိငရဲမောဟနဲ့သိရင်ဟုတ်ပြီနော်အခုသူတော်ကောင်းတို့မှာနေ့စဉ်နဲ့မြလောဘဖြစ်မဖြစ်ဒေါသရောမောဟရောမောဟတော့သိကြပါလေကြံတဲ့ချိန်အသာထားညတိုင်းညတိုင်းခင်ဗျားတို့ညရောက်တော့မအိပ်ဘူးလားအဲ့ဒါမောဟဖြစ်နေတဲ့ချိန်ပဲဟုတ်လားမောဟဖြစ်တဲ့ချိန်ကမောဟနဲ့အဖြစ်များပြီးသိရင်ဘာဖြစ်မလဲများသောအားဖြင့်တိရစ္ဆာန်ဖြစ်သွားကြတာများတယ်ဘာလို့လဲဆိုတော့ဘဝတသက်တာမှာကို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 ပဲပြန်ကြည့်။노ချိန်နဲ့အဲ့ချိန်ကတဝက်စီဖြစ်နေ။ဟမ်ဟုတ်လား။노ချိန်နဲ့စဉ်းစားစဉ်းစားအသက်50နေရတဲ့လူကအသက်အစိတ်ကဘာလို့လဲ။အိမ်နေတာ။ဒါရိုးရိုးလေးပြောတာမွေငယ်စဉ်ငယ်စဉ်ကလေးဘဝကအမေက노ချိုတိုက်လိုက်အိတ်ခိုင်းလိုက်ထမင်းခွန်းလိုက်အိတ်ခိုင်းလိုက်ဒါတွေမပါသေးဘူးเนาะနေလေအိတ်ဓာတ်တွေမပါသေးဘူးသဘောပါလားအဲ့တော့အသက်တဝက်ကအော်တိုမက်တစ်သေပြီးသားဖြစ်နေပြီဟုတ်ပြီเนาะဂျန်တဲ့တဝက်ကကောဆိုတော့မနေ့လင်းလာအိတ်ရထားဆိုတော့အိတ်မုံစုံမွားတော်တော်နဲ့မကြည့်ဘူးဟမ်အဲ့ချိန်ရောကုသိုလ်စိတ်တွေဖြစ်တယ်နဲ့အကုသိုလ်စိတ်တွေဖြစ်တာဘယ်တင်းများသမင်းစောစောထချဲ့ရတဲ့လူကလည်းဆွန်းချက်ချက်သမင်းချက်ချက်မကြည့်ဘူးဇောင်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 းမိသွေးထဲလဲဝိုးဘာလို့ဆိုတူတယောက်ထဲထနေရတာဝိုးမပြေလည်ဘူးသဘောပါလားကုသိုလ်လားအကုသိုလ်လားတပြည့်စီလဲရင်လည်းအိတ်နေတဲ့လူတွေမနှိုးနှိုးအောင်တော့ဂလိုးဟမ်တော့ပွားတော့ပွားကုသိုလ်လားအကုသိုလ်လားဒါဖြင့်မနဲ့ခင်းရလဲအကုသိုလ်ကဲဈေးသွားပြီကွာစေတဲ့ရောက်တော့ကောကုသိုလ်နဲ့အကုသိုလ်ဘယ်နဲ့များလဲအခဲညင်သီးဝယ်တော့လဲအစစ်တောင်းအပိုတောင်းဟမ်ငရုတ်သီးတောင်းအစစ်တောင်းတာဟုတ်ကဲ့လားရောင်းတဲ့လူကလဲဒီလူအစစ်တောင်းအမှန်သီးတော့ငကိုကလည်းအလေးကိုပြည့်အောင်လုပ်လာခိုးထားလာအဲရောင်းတဲ့လူကလဲခိုးထားတာအဲ့တော့ဝယ်တဲ့လူကရောဝယ်တဲ့လူကလဲမပြည့်မှန်းသီးတော့ကုတ်ကုတ်ထဲတာသဘောပါလားအဲ့ငယ်ငယ်တုန်းကဦးဇင်းတို့ကအမေဈေးချင်းဆွဲပြီးတော့မဟုတ်ဘူးမြို့မှာ9ရက်တစ်ဈေးဟုဗျအဲ့တော့ဈေးနေနာနီးတဲ့အချိန်မှသာကိုကဟင်းကောင်းကောင်းစားရတာဈေးနေကနေဝေးသွားပြီဆိုရင်ဟိုဘက်ကျတော့ဟင်းကောင်းကောင်းကစားရတာမဟုတ်တော့ဈေးလိုက်ရင်နောက်ကချင်းနှောင်းလိုက်ဆွဲရတာဒီတော့မှကိုစားကျင်လာလေးစားလို့ရအောင်ဆိုတော့အမေကစစ်တုံဝယ်လဲဒီတိုင်းပဲရော်ရော်ထက်ထက်ထက်ပြစ်ထက်အမေရဟိုမှာချိန်ဝင်ကြီးနဲ့ချိန်ပေးနေတာဘာလို့ထဲနေမသိအောင်ဥတာနေစမ်းမနော်နောက်ကနေဈေးဆင်လည်းမကြိုက်ဘူးဥသူမင်္ဂလာအခုဈေးဝယ်လည်းမစစ်ပါဘူးမင်းဘင်းအမေမင်းရောင်းနိုင်တဲ့ဈေးသာပြောရော့ပေးပလိုက်တာမဝယ်ချင်းလက်ထွက်လာလိုက်ဝယ်ချင်းမစစ်ဘူးပေးလိုက်မတန်တဆတောင်းနေတယ်လို့သိထားရင်တော့လက်ထွက်လာတယ်ဘာမှမပြောတော့ဘူးအဲဒီကောင်ဈေးရောင်းနေတာအကုသို့များတယ်ငါလည်းသူ့အကုသို့အာမပေးဘူးငါလည်းပြန်ထွက်တာကောင်းတယ်ဆိုပြန်လာအဲ့တော့မေတော်ကြီးကအဲ့လိုဝယ်တိုင်းဝယ်တိုင်းဦးစင်းကမေယာဘာလို့အဲ့လိုတွေလုပ်နေတာတော့မစစ်ဆမ်းမနေမသိပါဘူးလာခဲ့တဲ့တရက်ကျတော့အမေကသိအောင်လို့အိမ်မှာချိန်ဝင်ဝယ်ထားတယ်အမေဘယ်လောက်တိကျလဲဆိုတော့အဲ့တော့ဝယ်လာတဲ့ခရမ်းညင်သီးတပိတ်သားသူပြစ်ထဲတာကိုက၄50ကပြစ်ထဲနေတာအဲ့တော့အိမ်ရောက်တော့ချိန်တော့85ကျပ်သားရှိတယ်တွေ့လာတဲ့ငါဒီလောက်ပြစ်ထဲတာတော့85ကျပ်သားပဲရှိတယ်အော်ဝယ်တဲ့လူကလည်းခိုးဝယ်တဲ့လူကတော့ခိုးတာမဟုတ်ဘူးပေါ်ပေါ်တင်တင်ထဲ့တာဆိုတော့ဓမြတိုက်တာနော်ရောင်းတဲ့လူကကြတော့တခိုးဦးစင်အဲ့ကလေးကကြောက်တယ်လောကကြီးကိုဟိုရောင်းဝယ်ဖောက်ကားမှလည်းကြောက်တယ်အမေကအလုတ်မလုတ်တော့ပြောဘူးတဲ့ဒီကောင်ကြီးပွားမဲ့ကောင်မဟုတ်ဘူးတဲ့ငါပြင်းတယ်အရောင်းဝယ်ပွဲစားလုတ်တော့
ဥစဉ်ဝယ်တဲ့လူနဲ့ရောင်းတဲ့လူနဲ့တိတ်ပြီးလိုက်ပြီးကိုကဘေးကထိုင်နေတယ်။မေးရအာတာတဲ့အဲ့ဒီအလုတ်ကပွဲညွန့်တာတကယ်ရှာရရင်သိန်း200လောက်ရမှာသင်္ကန်းမဝတ်ခင်ဆိုတော့နေဘာလို့လုတာကျွန်တော်မလိုချင်ဘူးဗျာလို့အဲ့ဒါတွေမလိုချင်တော့ဘူးနေဘုန်းကြီးသားဝတ်တော့တယ်ကဲဝတ်တယ်ဆိုဝတ်လိုက်လိန်စားမယ်လို့လည်းမလုချင်ဘူးခိုးစားမယ်လို့လည်းခိုးချင်ဘူးအမေဈေးလိုက်တာမြင်တာနဲ့ကိုတော်တော်တရားရလာတာငငယ်တဲ့သဘောပါလားအဲ့တော့ကုသိုလ်ကောင်းမှုကိုမျက်နှိုးဖို့လိုအပ်မလိုအပ်အဲ့နေ့စဉ်နေ့မြတ်ကိုယ်စိတ်แท้မှဘာဖြစ်ခြင်းစိတ်ရှိနေရကုသိုလ်ရခြင်းနဲ့စိတ်ဘာစိတ်အဲ့တော့ရခဲ့တဲ့တရား6ပါးမှာနံပါတ်6ကအချုပ်ပဲဟုတ်ပြီနော်အခုသူတော်ကောင်းတို့ဘုရားသာသနာနဲ့မကြုံဘူးလားကြုံတယ်ကြုံမင်းကြုံရတော့လဲဘုရားဆုံးမတွေကိုခမည်းတို့နှစ်သက်ခြင်းမျက်နှိုးခြင်းတန်ဖိုးထားခြင်းဟောဒီနံပါတ်6ချက်မရှိရင်ဘုရားသာသနာနဲ့တွေ့တယ်လို့ပြောလို့မရဘူးနံပါတ်1တရားဟောရတဲ့ပုံကိုယ်တွေမရှိဘူးလားမရှိပါဘူးကြိုက်သလောက်ဟောရမိုးပြန်အောင်ဟောကဘာကြောကြောနိုင်ငံကြောကြောစက်ကြဝလာကြောကြောဘယ်သူလာဟောဟောနာကျင်စိတ်မရှိရင်ဟင်ဒီပုံကိုယ်တို့အဲ့ဒီအခွင့်ရေးရမလားဆုံးရှုံးမလားကုသိုလ်လိုခြင်းစိတ်တရားသိခြင်းနဲ့စိတ်မှမရှိဘူးဆိုရင်ဒီနံပါတ်6ချက်ကလေးမှမရှိဘူးဆိုရင်ဟောဒီနံပါတ်1တရားဟောဆရာနဲ့ကြုံတွေ့ရခြင်းကရောသူ့အတွက်မြတ်မလားရှုံးမလားအကောင်းပြီသူတော်ကောင်းတွေဖြစ်ထွန်းတဲ့အရာသူတော်ကားတွေဥပုသ်ဆောင်သွားတယ်တရားနာသွားတယ်မမြင်တွေ့ပြီးတော့သူတော်ကောင်းတို့မနေရဘူးလားနေရမှာသူများဥပုသ်ဆောင်သွားတယ်သွားကျွန်တော်မဆောင်နိုင်ဘူးဆိုသွားအရက်ဆိုင်ဟမ်သူများဥပုသ်ဆောင်သွားသူကပဲသွားအဲ့ဒီပုဂ္ဂိုလ်မြတ်မလားရှုံးမလားခန္ဓာလေးကြတော့အဲ့ဤရသမတရားလာနိုင်နာသေးတာနော်တရားလာနာတော့ဘေးကဟောဘယ်သွားမလို့တရားနာအမေဟင်ခမည်းကပြောတော့ငါတောင်းဖို့တရားနာမသွားခြင်းလားဟင်ဒီလိုလူတွေရောမရှိဘူးလားအေးအဲ့ဒါကုသိုလ်လုပ်တော့မယ်ဆိုဘေးကကဲ့ရဲ့လို့တဲ့နော်သူအရက်ဆိုင်ဆိုင်လို့အမအချိန်ကုန်မှန်လို့ပါလားဟဲ့ဟဲ့ဟင်အဲ့ကြသွားဂုံယူနေတယ်သဘောပါသလားတရားနာသွားဘူးじゃငါတရားဝင်မသွားကျင်တာတဲ့ရှင်းသလားအချိန်ကုန်မှန်လို့ပါလားဗျာနိုင်စင်ကြီးကြွလာပြီဆိုတော့သူပဲလေအချိန်တန်တော့သဘောပါလားမနှခမ်းလေးတောင်တတ်ပြလိုက်တယ်သူကရှင်းလားအဲ့တော့ကုသိုလ်စိတ်မှမရှိရင်သူတော်ကောင်းတွေဖြစ်ထွန်းတဲ့အရာမှာလူဖြစ်နေလို့ကောအကျိုးရှိမလားမရှိပါဘူးခင်ဗျာ။နောက်မျက်စိလည်းကောင်းပါရဲ့နားလည်းကောင်းပါရဲ့အဲ့အရာသမားတွေကြည့်လိုက်အကုန်ကောင်းမေးကြည့်လိုက်ရင်သူတကာထက်သူကသိတယ်ဟုတ်ပြီနော်တရားဟောရမယ်လို့ဆိုသူကရှိဆုံးကပြီးလုံနေတာတလွဲဟမ်အရာတောက်နေမှာတော့ဒါကောင်းလို့လားမကောင်းလို့လားပြီးသူကဆရာကြီးအရာထဲမှာသူမသိတာမရှိဘူးသဘောပါလားဒါဖြင့် तू ကောင်းတဲ့မျက်စီတွေနားတွေ तू အသုံးချရလားမချရပါဘူးခင်ဗျာသဘောပါလားမပါပါဘူးအဲ့တော့အဲ့လိုဖြစ်နေတာဘာစိတ်မရှိလို့လဲကုသိုလ်စိတ်ကုသိုလ်ကိုမျက်နှိုးတဲ့စိတ်တန်ဖိုးထားတဲ့စိတ်မချရပါဘူးခင်ဗျာတော့ကိုယ့်ကိုယ်ကိုချစ်လို့လားမချစ်လို့လားမချရပါဘူးခင်ဗျာကိုယ့်ကိုယ်ကိုမချစ်တတ်တန်ဖိုးမထမ်းတတ်တဲ့ပုဂ္ဂိုလ်မို့လို့ကိုယ့်ဘဝပျက်စီးချောင်းကိုလုံနေတာပေါ့ရှင်းတယ်နော်အဲ့တော့အရက်တော့ထားပြီဆိုတော့အရက်တော့ဘိန်းရှူဖိုးရှူနေတဲ့ပုံကိုပြန်ကြည့်လိုက်သူ့မျက်လုံးကမူးနေမှာတော့အကောင်းမြင်သေးလားမမြင်ပါဘူးပြက်သွားပြီမျက်လုံးဟမ် now အကောင်းအသုံးချနိုင်သေးလားဒါမြင်နားလဲအိန္ဒြေချွတ်ရွံ့နေတဲ့လူနဲ့တူတယ်မြင်မြင်သမျှပြဿနာရှာခြင်းနေတဲ့အရက်သမားနော်ဘာသာမှမကြားကျင်တာဘိန်းစားဟုတ်ပလားဟဲ့အဲ့တော့ဘိန်းရှူရင်နဲ့နာကန်းအရင်တော့ရင်နဲ့ပြဿနာရှာနေတော့မျက်လုံးကန်းနာကန်းနေတာနဲ့မတူဘူးလားတူပါရဲ့ဗျာသဘောပါသလားအဲ့တော့ကုသိုလ်တရားကိုအလိုရှိတဲ့စိတ်မရှိတာနဲ့ဘဝဟာဆုံးမတင်သေးပြီမဲ့အဲ့ပုဂ္ဂိုလ်တွေဘဝဆုံးနေပြီရှင်းမလားဟဲ့အဲ့တော့ရှင်လေးရဲ့နဲ့သေနေတဲ့ဘဝဒီမောဟသမားတွေဟာသေရင်ငရဲသွားမှာမပူနဲ့သူတို့မူးကျင်တဲ့အမူယူးကျင်တဲ့အယူက
နောင်ဖြစ်လျာဘဝမှာဘယ်ဘဝရောက်ရောက်ဟောဒီလိုအမှုသမအယူသမဖြစ်တဲ့ဇစ္ဆန္ဒပုဂ္ဂိုလ်တွေဖြစ်မယ်တဲ့ဆွမ်းအားနားမကြားတော့မကြားခြင်းလို့တောက်နေတာဟုတ်နော်မကြားခြင်းလို့ရှူနေတာဟုတ်သဘောပါလားအဲ့တော့ဖြစ်လျာဘဝမှာဖရာသံတရားသံမကြားတဲ့ဇစ္ဆန္ဒပုဂ္ဂိုလ်တွေကြီးဖြစ်တော့မှာတဲ့မပူနဲ့အတိညာဏ်ချွတ်ယွင်းသွားပြီဘယ်တော့မှလမ်းမှန်ပေါ်ရောက်ဖို့မဖြစ်နိုင်တော့ရှင်းမလားအဲ့တော့အခုသူတော်ကောင်းတို့ကိုဘုရားတန်ဖို့ကိုသိဖို့လိုအပ်မလို့อ่ะခုမျက်စိငါနာခင်ဗျားတို့အင်္ဂါဆုံးမဆုံးဆုံးလဲဆုံးတယ်ဒီဘက်ကဆွမ်းအားနာမကြဘဝကိုရသလားမရဘူးဆွမ်းအားနာမကြဘဝကောမလွတ်ဘူးလားဒါပေမဲ့ခင်ဗျားတို့ကမိုင်မဲသောစိတ်မရှိဖို့တော့လိုတယ်နားရှိပြီးတော့တရားသာမကြနိုင်တဲ့ဘဝဟုတ်ပြီနော်မျက်စိရှိပြီးဖျားမဖူးနိုင်တဲ့ဘဝဟင်သူများဖျားစီရီဘရိုးပြင်နေတယ်ဆိုငော့တော့လုံရှိလုံရှာသဘောပါလားဒီလိုလူတွေမရှိဘူးလားဘိုးတွေပါကွာမဟုတ်လဲပြက်တာပါပဲဟင်သဘောပါလဲနော်အဲ့တော့အချက်ဘယ်နှချက်6ချက်မှာအချုပ်ကပါလဲနံပါတ်6ဘာလိုချင်တဲ့စိတ်ကိုဘောကိုအစင်တမ်းမြင့်လို့တဲ့စိတ်ရှိဖို့လိုအပ်မလို့อ่ะဒါအဓိကပဲယနေ့မြန်မာနိုင်ငံတနိုင်ငံလုံးကမြန်မာလူမျိုးအားလုံးကမြန်မာဆိုတာသူတို့အခေါ်ပေါ့လေကချင်ကယားကရင်ချင်းမွန်ဗမာရခိုင်ရှမ်းအဓိကဒီရှင်းမျိုးဟုတ်ပြီနော်ကျန်တာတွေတောင်ထက်မြောက်ထက်ရှောက်ထက်နေတာပါအားလုံးကဘယ်လိုခုရှစ်ခုဒီဗမာလူမျိုးဗမာပြည်မှာဗမာမြေဗမာရေးမှာတောက်ပြီးတော့ကြီးပြင်းလာကြတဲ့ဗုဒ္ဓဘာသာနိုင်ငံကြီးမှာကြီးပြင်းလာကြတဲ့ပုဂ္ဂိုလ်တွေအားလုံးဒီနေ့မြန်မာနိုင်ငံဘာလို့မတိုးတက်လဲမေးရင်ဟောဒီစိတ်မရှိလို့ကောင်းခြင်းနဲ့စိတ်မရှိဘူးတချို့ကလာမေးတယ်ဦးဇင်းကအဲ့လူလေးတွေပြုပြင်ရေးလေးတွေဟောတာပြောတာတော့လူလာလာပြီးကြောက်ချတယ်ဗမာပြည်ကောင်းအောင်ဘယ်လိုလုပ်ရမလဲဦးဇင်းနဲ့တခုတည်းပဲလို့ကောင်းခြင်းစိတ်ရှိကြမှကောင်းပါဟုတ်ပလားဘာလဲငါတိုင်းပြည်ငါလူမျိုးဆိုပြီးတော့တိုင်းပြည်တစ်ခုလုံးကိုခြုံကြည့်တတ်တဲ့စိတ်လူမျိုးအလုံးကိုခြုံကြည့်တတ်တဲ့စိတ်ဟုတ်ပလားငါတကောကောပြီးတော့ငါအတွက်တာတခုတည်းစဉ်းစားပြီးတိုင်းပြည်လူမျိုးကိုလှည့်မကြည့်ရင်ပဲသောခါမှကောင်းသောတိုင်းပြည်ဖြစ်နေတယ်။ဒီနေ့တိုးတက်သွားတဲ့နိုင်ငံတွေရဲ့သမိုင်းတွေဦးစင်းတို့ဦးစင်းကသမိုင်းကိုစိတ်ဝင်စားပါလေ။အဲ့တော့ငယ်ငယ်တုန်းကအကြောင်းတက်တုန်းကတော့သမိုင်းကိုအကြောက်ဆုံးမဟုတ်ဆိုစာကြည့်ရမှပြင်းတာဦး။ဟုတ်ပြီနော်။အဲ့တော့အခုကြီးလာတော့စိတ်ဝင်စားဆုံးကသမိုင်းပဲ။အဲ့တော့နိုင်ငံတွေဘာလို့တိုးတက်သွားလဲဆိုတဲ့သမိုင်းကိုကြည့်ရင်အဲ့ဒီနိုင်ငံမှာနေကြတဲ့ပုဂ္ဂိုလ်တွေဟာသူတို့တိုင်းပြည်တိုးတက်ကြောင်းကိုအမြဲအလိုရှိတယ်။သူတိုင်းပြည်ကိုသူအမြဲတမ်းဂုဏ်ယူလေးရှိတယ်။ဒီနေ့အမေရိကန်နိုင်ငံဆိုရင်အမေရိကန်လူမျိုးဆိုတာမရှိဘူး။ဟုတ်ပြီနော်။အမေရိကန်လူမျိုးဆိုတာမရှိဘူး။နိုင်ငံတကာကလူမျိုးပေါင်းစုံစုပြီးနေတာ။ဒါပေမဲ့အဲ့ဒီထဲရောက်သွားတဲ့ပုံကိုယ်တိုင်းကအမေရိကန်နိုင်ငံသားလို့ခံယူလိုက်တာနဲ့ဒီနိုင်ငံကြီးအတွက်အားလုံးတိတ်ခါမချအောင်တိုးတက်အောင်ရှေ့တန်းကရောက်နေအောင်ဆိုတဲ့စိတ်တွေအကုန်လုံးဝင်သွားတာဒီနေ့မြန်မာပြည်ကနေအမေရိကန်သွားနေတဲ့လူတွေတောင်းအမေရိကန်တကန်နဲ့ကန်ဘာလို့ကန်နေလဲဆိုတော့သူကအမေရိကန်နိုင်ငံသားဖြစ်သွားပြီအဲ့ဒီမှာခံယူလိုက်ကြတဲ့ကရင်အမေရိကန်နိုင်ငံနဲ့ဗမာပြည်နဲ့စစ်ဖြစ်ရင်ဘယ်ဘက်ကနေမလဲလို့မေးတယ်အမေရိကန်ဘက်ကနေမယ်ဆိုမှအမေရိကန်နိုင်ငံသားဖြစ်တယ်ဟုတ်ပလားကြိုက်ကောင်းပြီအဲ့တော့အခုကောင်းကျင်တဲ့စိတ်ကလေးတွေကိုစီမရှိဘဲနဲ့ကောင်းသောတိုင်းပြည်ဖြစ်နိုင်သလားကောင်းသောလူမျိုးကောင်းသောဘဝဂျီနာကလာအားလုံးသဘောပေါက်တယ်နော်အဲ့တော့ရခဲ့တဲ့တရားဘယ်နှပါ6ပါးမှာနံပါတ်1ဘုရားသာသနာဘုရားပွင့်တဲ့အချိန်နဲ့ကြုံဖို့ခဲရင်လေအခုဘုရားပွင့်တဲ့အချိန်နဲ့ကြုံမကြုံမှန်တော့မှန်တော့ပေါ့ပေါ့မလုံးနဲ့နံပါတ်1ကဘာလဲဘုရားပွင့်တဲ့အချိန်နဲ့ကြုံဖို့ရမခဲရင်ဘူးလားအခုကြုံမကြုံนี่พญาเตียาโหฮอดัดแต่ปกโกฤရှိမရှိရှိပါတယ်ဗျာ3พญาเตียาတော်ကိုจင့်จั่นနေတဲ့သူတော်ကောင်းတွေရောရှိပါတယ်ဗျာเลวจุจีပြောသွားလို့မဖြစ်ဘူးခင်ဗျားတို့ပြန်ပြောခိုင်းมาဖြစ်မှာเนาะ
ယုတ်ကတော့ဒါအကုန်လုံးသိပြီးသားမို့လို့လာဟောနေတာပေါ့နော်တစ်ပါလဲဖျားပွင့်တဲ့အချိန်နဲ့နိဖျားဓမ္မကိုကိုနားလဲအောင်ဟောရတဲ့ပုဂ္ဂိုလ်နဲ့တွေ့ဖို့ခင်းရင်းနဲ့အခုဟောရတဲ့ပုဂ္ဂိုလ်တွေရှိမရှိသုံးသူတော်ကောင်းတွေရှိတဲ့အရာဟောပြီနော်အခုတရားဟောမဲ့ပုဂ္ဂိုလ်တွေရောမရှိဘူးလားတရားကျင့်နေတဲ့ပုဂ္ဂိုလ်တွေရောမရှိဘူးလားဒါဖြင့်ဒီအရာသည်မသူတော်တွေကြီးဆိုးတဲ့အရာလားသူတော်ကောင်းတွေရှိတဲ့အရာလားသူတော်ကောင်းတွေရှိတဲ့အရာပါခြေနဲ့တယ်နော်ကောင်းပြီလေးကိလက်ကိုလက်အင်္ဂါစုံသလားမျက်စိနာအင်္ဂါစုံသလားကို6ဆောအာနာမကြဘဝကလွတ်မလွတ်ကိုသူတော်ကောင်းတို့မိုက်မဲတဲ့စိတ်တွေရှိလားကုသိုလ်ကိုလိုခြင်းလားတရားကိုမျက်နှိုးလားအဲ့တော့ဘယ်နှချက်လဲ90အဲ့90အားလုံးရဲ့အနှစ်ချုပ်ကနံပါတ်6ကကုသိုလ်တရားပေါ်မှာအစင်ထာဝရမြတ်နိုးတဲ့စိတ်ဟုတ်ပလားဟဲ့အဲ့တော့အဲ့ဒီစိတ်သူတော်ကောင်းတို့တဏ္ဍာမှာမွေးမြူဖို့လိုအပ်မလိုအပ်အဲ့တော့ကုသိုလ်ကိုလိုချင်တယ်ဆို1အကုသိုလ်ကိုရှောင်ရမယ်ဘာကိုရှောင်ရမလဲပထမဦးဆုံးဦးတော်ဦးသိန်းတို့သူတော်ကောင်းတို့သတိထားရမှာကအကုသိုလ်မဖြစ်အောင်ကြိုးစားရမယ်ဘာတယ်လဲဒါမို့တရားပလင်ဖွင့်ဖွင့်ချင်းဦးစင်းကစကားပြောဆူတောင်းပေးတယ်။ပတ်မခွန်ရွာသားတွေကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်ဟုတ်ကလားကာယဒုစရိုက်3ပါးသူများသက်သက်ချင်းသူဥစ္စာခိုးချင်းသူများသားမရပြင်ပါချင်းခင်ဗျားတို့မပြောနဲ့တော့ကျုပ်ပဲပြောတော့မယ်။ဘာလို့ဆိုဟုံမလင်းမေးတာတောင်မရရင်ဒီမှာသိမ့်မသေးကြဘူး။နော်ကာယဒုစရိုက်ကိုဖြင့်ပြုတ်ရတဲ့မကောင်းမှုဘယ်နှပါလဲ။တစ်ကသူများသက်သက်ချင်းဒီမှာပြောပြီးလေခုနကသူများသက်ချင်းနှစ်အဲသူများမပေးတဲ့ပစ္စည်းခိုးခြင်းသုံးသူများသားမရသားသမီးမရအကုန်ပါတယ်နော်ရှင်းတယ်နော်ပြင်မစော်ကားခြင်းဆိုတဲ့ကာယဒုစရိုက်ရှိမရှိဝစီဒုစရိုက်၄ပါးဝစီဒုစရိုက်မှုသားပြောခြင်းကြမ်းတမ်းသောစကားပြောခြင်းဂုံးတိုက်သောစကားပြောခြင်းတိမ်ဖြင်းပေါ်ပြက်သောစကားပြောခြင်းဒါရီကဆောင်ရမှာလားရှောင်ရမှာလားဟုတ်ပြီမနောဒုစရိုက်၃ပါးအဘိဇ္ဇာပြဘာရမိစ္ဆာဒိဋ္ဌိအဘိဇ္ဇာသူတို့ဘာပစ္စည်းကိုကိုယ်ပစ္စည်းဖြစ်အောင်ရှေ့ရှုကြံစီခြင်းဟုတ်ပြီနော်စီးပွားရှာနေတဲ့ပုဂ္ဂိုလ်တွေသူများနာကမတရားသဖြင့်လူကျင်တဲ့ဝိသမလောဘသမားတွေရှိမရှိအဲခုတရားနာနေတဲ့လူတွေမပါပါဘူးဟိုမနာတဲ့လူတွေပြောတာဟုတ်ပလားဟိအမြတ်ဆုံးနင်းနေရကြလားများများရကြလာပြီအဲ့ဒါအဘိဇာသဘောပါလားပြာပါရသူများနဲ့ရှင်ဘသူကပို့ပြီးတော့ကြီးပွားစေခြင်းလို့သူများတဲ့ကိုကမချမ်းသာခြင်းမူလားသူတကာတဲ့ကိုမြတ်အမြတ်များများမလိုခြင်းမူလားအဲ့ဒါပြာပါရသူများကိုထက်သာသောမှာစိုးရင်ရှင်းသလားမိစ္ဆာဒိဋ္ဌိအကုသိုလ်မကြောက်ဟုတ်ပြီနော်လိန်ပြီးစည်းဝါရှာဖို့လေမကြောက်ဘူးခိုးပြီးစီးပွားရှာဖို့လဲဒီလိုလူတွေလောကမှာရှိမရှိတရားနာနေတဲ့လူတွေမပါပါဘူးဟုတ်ဗလားဟမ်မတတ်နိုင်ဘူးတဲ့ကျုံမှဒီလိုမရှာရင်အဲလူတွေဘယ်လိုစားကြမလို့တဲ့အဲ့တော့လိန်တန်းရင်လိန်ရတာပဲခိုးတာတော့လဲပေါ်ရတာပဲဟုတ်ပလားဟဲ့စားတော့တအိမ်လုံးစားပေါ့ကွာငရေသွားတော့တတ်တိတော့အတော်ကောင်းတယ်မတတ်နိုင်ဘူးတဲ့ဟုတ်ပလားဟဲ့စေတနာတော်တော်ကောင်းတာမလီကဲတင်ရှင်ကြီးဂျန်တဲ့လူတွေငတ်ကုန်မှာဆိုလို့ तू ကလိန်ကျွေးရတာတဲ့ဟုတ်ပလားဟဲ့ဒီလိုလူတွေလောကမှာမရှိဘူးလားမရှိပါဘူးလိန်ရမှာလည်းမကြောက်ဘူးခိုးရမှာလဲအကုသို့လို့ရမှာမကြောက်ဘူးဆိုရင်ဒီပုဂ္ဂိုလ်သည်သူ့ဘဝအတွက်အမြတ်ထွက်မလားရှုံးမလားရှုံးပါဘူးတန်ဖိုးရှိတဲ့ဘဝလားတန်ဖိုးမဲ့တဲ့ဘဝကဲဒီနေ့တမာအာဇီဝနဲ့စီးပွားရှာစားနေတဲ့လူနဲ့ခုနလိုအကုသို့တွေနဲ့စီးပွားရှာစားနေတဲ့လူဘယ်လူမျိုးကများလဲန
Ini dia nak resoi, mesti dia mau belajar ni, no? Hah? Ini kuba wajib mah, kau kemaru. Juga ada dia kau, di ni ni mah, nene versi dia, jauh pula. Kong-kong mati dia, di luar di balu saja resoi. Ada meiji bau me. No, kong yang kong wen lu sah re lu ne, aku tu ne siasa ni re lu pering amya. Doi, nau malaro, jauh siai. เจ้าเสียไอ้มีมิวรอมล่ะมั้งดิตัวบาล่ะไอ้พวกกูเรียบบัวส่งหนีบีส่งหนีบีเกี่ยงเสียอยู่เสียใช่ไหมล่ะแต่เป็นกูตัวเดียวกูมีโน้บุลูอ่ะมั้งล่ะแล้วนี่เจเนี่ยมีกูตัวลูกนายเอาเลยจูซาบุเต็มเต็ม ตัวเราเนี่ยบอกว่าดียุ่งยันตัวบอกว่าละมีมีตัวบอกว่ากูมีด่าเลยเนี่ยบัดเนี่ยบิดอ่ะคุณดูกูมูสุราดีเนี่ยเจดีปะทูรีผิวเบียนนี่เนี่ยเนียงานนี่เดียบว่าพิลาราสุรอไอ้เจดีปะทูเนี่ยบัดเนี่ยน่าเป็นอุจิงะเนเน่ตัวเราเนี่ยน่าเลี้ยงผิวเบียนเข้าไปเนาะไอ้กูเจดีห้องปะทูห้องเนี่ยผิวเบียนเนี่ยสุราอากูดูละกูดูละกูดู ก้าวมุกุดูเลยอเมียอเมียด้วยกุดูพิชชนสิจิอันลุงอ่ะกูพยายามกูโตเรามาชงเรามาพิจารณาลุงอ่ะลากรอเรลูไม่เชื่อกูรู้เปลี่ยนไรดอกไอ้เราเตี้ยวลากรอไรกรอไรมากุดูกรอเรลูมาเลยกุดูพยายามเปลี่ยนเรลูมาอ่ะเปลี่ยนมาเวียวสารลุงนี่เรลูเรียบมาอ่ะมาท่านอ๋อไอ้เราอากูอุจิโนตัวเราก้าวโนตัวด้วย ที่บัวยาสีลาเนี่ยบัวจูบไปดิคุณอาพยายามด่าด้านนั้นเนี่ยจูงเนี่ยสุราอ่ะที่ก็อากูดูโลกเฮลุล่ะกูดูโลกเฮลุพอจีอ่ะที่ด้านนี้อยากจะเข้ามาอุดโนตัวเราเนี่ยโลกเฮจาร์เนี่ยจังดีอาร์ชีอวิชาบาร์เลยอวิชาสุราบาร์เลยมัดดีร่าอารมณ์ยอมมัดดีร่าบ้ามัดดีร่าเลยสุราคู่ดูมาเลยมัดดี เจ้าเดียร์อะไรมาดีเจ้าเดียร์จูเดียร์สัวคุณตัวเราเนี่ยลูบัวยาอะไรสัวลูลูยาอะไรล่ะลูพี่เจ้าลูกเขยลูล่ะเดี๋ยวฉันมาถามเนาะลูพี่ใจเด็กคุณตัวกันมาสีเป็นเนี่ยลูบัวอู้ไม่เอาเขาเป็นไรใจไม่ลูกเขยเรื่องว่าลูพี่เจ้าลูบัวแต่โมกูข้ากันนั่นตีลูกเขยอะไรล่ะมาตีเป็นลูกเขยล่ะ มันตีเป็นลูกเขยลูกยังคุณคุณน่ะไม่ได้เลยอากูโดนเนี่ยสีว่าชาซานี่สัวที่บัวจะขนาดตะวันจะขาดด้วยลูไรชามซาอยู่ละลูมาไม่เอาผู้ตะไลซานี่อ๋อชาซานี่อะไรไปตัวบ้าละตัดวายลูพี่ลายนี่ตัดไปตัดด่าอาหารที่ดีกะที่อาหารตะวันจะขามาลงล่างออกมาจะมาซานี่นั่นแหละนัดตัวดามาซานี่ตีรับไปเชื่อไหมล่ะไอ้เราชาซานี่อะไรบัวมา เฮ้ยมาอวัยวะก็ล้วนหมดทารอกูบอกว่าจำบูกูมาตีบูขมิ้นรู้จุดว่าโคซายาเมบัวลาโคซาเรสุรากะมีมีตุลายงยันตุลาตุลาเขาเอาลุลาตุยงมาเอาลุลาเออยงมาสว่าแต่มวยยาเมปกุรีลาเอ๊ะกูดียานาเบิดะขมิ้นรู้ว่า ยุ่งยุ่งมามาเนี่ยตุ้มยาเป็นสิโคมาสายาไม่บัวมิวละตุลบ้าก็เลยมาสายาไม่บัวมิวละก็ไม่ทุติยาบัวเรามาเราไต่เมฆไก่เดโอเคซีดานเนี่ยมาไต่เมฆไก่พูดูละตบบ้าละกูขมิ้นรู้ว่ายุ่งยันเนี่ยบัวเป็นเช่นนี้ละมีมีตัวบัวเป็นเช่นนี้ละเอ็งเลยคุณอาเบียวกับพี่อาตาดานเนี่ยโจมโจม พอได้พอได้หลังยมไปได้เด็กปกุลีใช่ไหมสิเขาไปแต่ข้าขมิ้นรู้กูรายงานก็ตัวเราเขาเตียตัวเราเขาดีตัวเราเขาจีนนี่จีนเนี่ยป้าวันจีมาลูพี่มาพี่กูป้าวันจีมาตัวเราเขาจีนจีนนี่เด็กปกุลีใช่ไหมสิมุดามมุดามมาพอได้เด็กปกุลีตัวเราพี่สิมาโคได้เด็กปกุลีจีนอะไรเนาะเด็กบ่าวบ่าวซะ อุ้งเท้าพ่อเรามากับพี่อาเดียวชีเลยกับพี่อาก็อุ้งเท้าเวียวัสดุไลน์เลวยินเนี่ยเอลูบอกเดียวนี้เดียวเปล่าเนี่ยซาจันน่าจะ
Ada uzeng kapiari gu. Turban lude pisi gu. Tambusi aw, tongda aw, tempit hari. Koko orang le, acang me, alahada apa macam. Turu orang gu le, elu seni jalan lu aw tempit haro. Kau yang asal agasas. Seni iya. Ada aja kapiari ya seni iya, am dan pini. Pino dua, huami, dami, bo. Miro seni seni kajar apa sah lune. Lunia biar tempi dia, mian lekwa. Ho siyan lekhan le, uzenya lemkang. Bih mian siyan ma biar zoom. Ngatuk bilai dengui le, mian tung le siyan le ma biar zoom biok. Bima cian ini dengui palu le. So biya, ah dengui le lekwa mian. Konsar le lupiola. Ah konsar amu buwe ne. So biya siyan mian mian biok doang. Biola konsar ah konsar amu lebih tau dah lupa. Cui cui tung lupa. Ho cui cui tung lemkang. Tuah le lupa maling jauh. Kau bina? Kalau kau mana lama melindah dari dulu sih masih. Uzen cibi piung ni dek. Oh, tu orang segi. Ngan emang kuada. Ngan asu emang bibi or lindai bibo. Tapi apa yang lah? Kau mana mana itu ha hua wei ni da wei ni lu cakap bibo. Tum lu bu. Siapa? Di lu bokor sih masih. Siapa suruh tu lu piang kau jual sampai lu. Ajar segala pihak tu mesti. Eh, tu orang awam sih dia wan sura, ada. Cina bilah. Tapi apa orang? Eh, tu orang awam tu pawai je mati lah, tapi ini pihnya ni pihzo ni pukul sih mesti. Hobi, kau mesti na ini dia kau cuyen lah. Kau ngah mesti makan lu lensan ni ada lah. Na makan lu kosan ni ada lah. Eh, kosan lensan bisu ngah mesti kau mesti cuyen ni lah, na cuyen ni lah, kau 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 sih. Hobi no? Lemak kau lu lah, di ni kosan ni dah luar. Tapi apa lagi? Kalau engah biar zoom sih sih, soal nama jabo kau mian pilih ni lah. Mian pilih engah lu buang ha, yunyan de buang lah, mian de buang. Ailo buang tambo kau mati dah ga, yang lu dah ga. Awak jadi siapa? Tengkar ada ke ailo yang lu kerja tu, yang si lara ku wenyen, lu beri dulu wenyen ni mana yau lah. Kau kemarin tu bapa kau ayat hal, lu bapa ayat hal, lu yau lu nama yau lah. Kalau yau nangli aku mila ma bau, jola ma bau, bakoro, lu kore, kau bula, cuma bapa mimi baru apa jenuh, lu, dah macam lu bong dalam leci, macam lu cie macam cie, lu lu biol lu, cina dah lah. Kalau tiga lu pi jauh dia lu kere dua, kau lu bapa mimi yau lah, lu bapa mimi si na na li aku si kau ma bau lah. Kau kemarin ruh kanama dah ada miasi ga, telisah miasi la, lum miasi la. How you be the kau miasi la, lum miasi la. Lule miasi la, lum miasi la. Tiga la. Semana ni ya, akau ngoh atau ucapan di mialong akau pihama. Kau boji ni, perlu miasi pihdaru. Lemoji ni. Siapa? Lubu ji ni ye. Alu dekam ya si bo. Aida. Om Bali, dah dah om biar aku. Lubu ji ni ye. Kau tak kau ya si jauh ni? No? Kau ni. Enak. Leci yang amian ni tu. Kau ni jauh sura tu. Kau ya si tanti. Lubu jalan dekam apa sih buro? Tahu apa dah lah. Sian or sian de la. Keti la sao de mo ji ne yin. Ugo de miasi bo. Jina ke la. Miasi ba da jen tu we me sen dan jen. Tu de la hi. Jina de no. Erarima da la yadana pata widana sure khanabana bayar. Kukku duro gaunu ma lu khanare mi au la. Ya la re teya ne zi ne miadima dana ubara kansu kani me lo au la. Kaya kan le luar eh, wajib kan le luar eh, mana kan le luar. Elo yasi lara kan aku di makuna kobo dongcha ye di kan apa tu kan apa itu? Limbo dongcha ye, siapa no? Lubo dongcha ye, demi apa kan? Hobi lah, ke? Sedua me,
หลู่บ่อต้องชะเอ๋ตบ้อไปล่ะครับครูขันธ์น่ะอต้องชะหมู่บ่มามุติดาดังหมดอต้องชะเนี่ยบวรนี่ตุรบ้าโหสาตะอ๋อตินไปจินเนี่ยเจตนาเนี่ยเสียมะวนลุบดอกบ่บวรยาดอแล้วทุกขันธ์น่ะบุทุกขันธ์น่ะบาขันธ์น่ะဖြစ်ดอเสียมะขันธ์น่ะอาสริยะปูชนียะอาสริยะปูโซบวรจะตรุป่าตั้ว ရှင်းလားဆရာခန္ဓာဆရာမခန္ဓာမဖြစ်ဘူးလားဖြစ်ပါရဲ့အေးအဲ့ဒီဆရာမအဲ့ဒီခန္ဓာကိုအတုံးမချတတ်ရင်လူဖြစ်တာချင်းတူပေမဲ့ဘဝချင်းအဲ့တော့ခိုးဖို့အတုံးချတော့သခိုးဘဝလိမ်ဖို့အတုံးချတော့လူလိမ်ဘဝဟုတ်ကလားသဘောပေါက်တယ်နော်အခုဆရာဆရာမတွေရောမရှိဘူးလား လောကမှာတန်ဖိုးရှိတဲ့ဘဝနဲ့တန်ဖိုးရှိတဲ့အလုတ်လုတ်စားနေတဲ့တမအာဇီဝပိုင်ရှင်တွေရောမရှိဘူးလားရှိပါရဲ့အဲ့ဒီပုဂ္ဂိုလ်တွေရဲ့ဘဝယုံညာတဲ့ဘဝလားမြင့်မြတ်တဲ့ဘဝလားရှိပါရဲ့ဒါဖြင့်ကုသိုလ်ကောင်းမှုကိုမြတ်နိုးတန်ဖိုးထားတတ်ဖို့လိုအပ်မလိုအပ်ရှိပါရဲ့ဂျင်းနဲ့တဲ့နော်အဲ့တော့ကောင်းမှုမျိုးစေ့မရှိဘဲနဲ့ကောင်းသောဘဝကိုရမလားရှိပါရဲ့ဘဝဆိုတာ
ကိုယ်ကိုယ်ကိုမြတ်လို့တဲ့စိတ်ကိုဘဝကိုကောင်းအောင်ထူထောင်လို့တဲ့စိတ်ရှိဖို့လိုအမလို့啊အဲ့တော့ယုံညံ့သောဘဝပိုင်ရှင်ဖြစ်အောင်လုပ်မလားမြင့်မြတ်သောဘဝပိုင်ရှင်ဖြစ်အောင်လုပ်မလားဖြစ်အောင်ပါပဲဒီနေ့ပြီနော်ကောင်းပြီအဲ့တော့ကြည့်ကိုယ်စီရီဘုဟောင်းနေတာမြင်တော့ပြုတ်ပြက်နေတာမြင်တော့ပြင်ဖို့လူတိုင်းမှာဗုဒ္ဓဘာသာဝင်တိုင်းမှာတာဝန်ရှိမရှိ ดาวน์ရှိတော့ပြင်ဖို့ဆိုပြီးတော့အာယုံရလာလို့ပြင်ဖို့ကြိုးစားလိုက်ပြီဆိုရင်ဒါအကုသိုလ်လားကုသိုလ်လားကုသိုလ်ပါဗျာအဲ့ဒီကုသိုလ်ဒီမကောင်းကြိုးပေးမလားကောင်းကြိုးပေးမလားကောင်းကြိုးပေးပါဗျာအခုကိုဘုရားကလေးရှိသမျှအချိန်ကလေးကိုသူတစ်ပါးတွေလွဲမှားစွာကြင့်ကြံနေတဲ့ဘဝတွေကိုအတူယူမလားမြင့်မြတ်စွာကြင့်ကြံတဲ့ဘဝကိုအတူယူမလား အဲ့တော့ကုသိုလ်ကောင်းမှုဆိုတာနည်းနည်းလေးဆိုပြီးတော့လဲပေါ့ဆနေလို့မရဘူးအဲ့တော့ကုသိုလ်လုပ်တဲ့နေရာမှာပတ်ဆန့်ရှိမှကုသိုလ်လုပ်လို့ရသလားမရပါဘူးအခုဒီမှာဖရာဘဝင်းကျင်မှာဖရာပြင်နေတဲ့ဘေးကမျက်တည်ရှိနေတယ်မျက်လာနှုတ်ကုသိုလ်မရဘူးလားမရပါဘူးမျက်လာရည်ကုသိုလ်မရဘူးလားအဲ့တော့ဖရာဇီရီပထိုးပေါ်မှာအပင်ကလေးကြပေါင်နေတယ်ဒီအပင်ကလေးပေါ့ရင်ကြီးရှင်းတန်းလာရင်ဒီဖရ
ยศวาพยาศิงโกรมยาจีพยอเกเรสกาลีตะคนสิเรนาทีสิทธะปัตตานาปิอภิกานามะเดคินาตัทธากติวาตัมบุตรีอัฏฐวาตัตตะตาวกีตัมบุตรีทิสาลีบามยาเตียโกปัญชาถินเตติเมนโนมุโดตัทธากติวามยศวาพยาศิงไนละกอง อัฏฐวาโทมะตะบาตัตตะโทพยาศิงอิตาวกีวาตะเบตายะหันตังการุอปอ၌ละกองสิทธิสิ่งณะลုံးติปัตตันนามิจีลินสวาศิละตอเดคขินามยัตตออัปปิกานามะอโจเนตออลุฑานะมีติณัตถิมะสีดาสาวบาตาเปลี่ยนไปดะญะมาหลุပြောหิงพะยะบาပြောเลยสุร ยัสวาพะยาอปอมาเว้ဖြစ်สิพะยาเยตะเบ้ตาตาวกอปอมาเว้ဖြစ်สิสိတ်ณะลုံးဖြူစင်စွာหลู่แก่ยินบ่ได้แหละสိတ်ณะลုံးဖြူစင်စွာหลู่แก่ยินเนเนเลเว้หลู่ๆอะมยาจีเว้หลู่ๆอโจเป้เน้เดลุบ่ใช่อะแล้วตลอดก้องลุน้าเลยเด้สกาเนี่ยပြောอ่ะยิหญองซี้หลอกลุหญองเมญีหลอกยะจ้าบุล่ะจ้าบได้ครับหญองเมญีหลอกลุ ညောင်စိတ်လောက်ရဆိုတာဘာကွာနေလို့အဲစေတနာစိတ်နှလုံးကွာနေလို့ဒါဖြင့်အလူဝတ္ထုပစ္စည်းကအဓိကလားလူတန်းလူတဲ့စေတနာအဓိကလားအရေးကြီးမကြီးဒါကိုခုပြောတော့ခုနကနတ္တိစိတ်တပတ္တနာမိဆိုတာစိတ်တာကြည်လင်နေမယ်ဆိုရင်ကြည်လင်တဲ့စိတ်နဲ့သာအလူပေးမယ်ဆိုရင်
เนี่ยดีสิพิเศษมีอะไรพิเศษลูกวัตถุดีเนี่ยเนี่ยมีอะไรจูบีเนี่ยเลยลูกไม่ใช่บูเลยจีโร่ก้าวมุกุตัวเนี่ยเนี่ยเลี้ยบอยู่เลยมีอะไรตัวอจูยานัยมีอะไรเออเออเราไม่ชอบพิเศษกูเราไม่จีสิ่งกันละกันเนาะไม่ชอบพิเศษเลี้ยดเช่นเนี่ยกว่าจะเต็มปาร์มีพิจิงกันเลยปาร์มีดอรีเนี่ยอันนี้ แม้สวาบียาหูทับบันลูดันจามะดังการกมาดิเลยอภิบอกนารมินทรีลูเจ้าดังการวิดาคาลูเจ้ามาดิมิชิวละเอ้ยประเด็นนี้ก็ตลาดเมนจิโร่ยาสจูบเยี่ยเช่นไปมีดาราเมนจิโร่สั่งสิทธิ์เพียงแม้สวาบียาหูชิมีนทับบันลูดันจามะสั่งเช่าจามะพวกกูดิมิชิวละชิโร่แม้สวาบียาชิโร่อภิยังไงลูดิเบียจันดาวที่บีมากอตลาดเมนจิโร่มาลิกามีเบียเนตุอัตติดาดานาบาร์เล อัตติดาบาร์เลยอัตติดานาสุราเปียงเก็บเปียงเบกเก็บเข้าไปเนาะบาร์เลยอัลลูไตนูบิดาลีเนี่ยเชื่อมไปยังเปียงลูยันเข้าไปละเหรอไอ้เราเชื่อมไปยังมีวิญญาณมันลิกามีวิญญาณสีเสียงเจ้าไตนูบิดาลีมามาสีเดียบสีเดียเทลูไลด์ดอไตนูบิดาลีเทตุรัวตาตัวเราตุรุเทตาเรอัลลูมาสีเดียวไอ้ลูเบ เสด็จวันเจ้าหน้ากาจีอนาคตเป็นตัวที่กันเลยอาตติดาดานาลูลูเลยวิธีการเจ้ามาอย่างเลยอาตติดาดานาสุรอภิญญาสัยลูจีได้ไปจัดมาลูกเด้ออภิญญาสัยอะกูเลยบอกมาบีมาชีบาร์เลยโฮบอกมาบีโอโฮบอกมาบีมาเนาะนี่อาทิตย์เจ้าไม่ยัดตาเชียนบีโฮโฮเบโฮเบอยู่อ่ะก็ ยาวฟ้าลูกเดือดลูกอ่ะลูกไปตัวละตีนเดียกงเลยอ้ามาเดียแล้วทีเบิกะน้องนี่จะตีนเดียกงอภิญญ์ลูกจันมาลูกนะตัวเสด็จดันสังงานงานตีนเสด็จดันสังงานอภิญญ์บอกว่าเขาก็เลยอลูอภิญญ์ลูกอะไรไม่ชิวละอันนี้คือเรื่องพยาพยาบิวเบียนด้วยฮัลโหลป้ามาขอพยาบิวเบียนด้วยนี่ป้ามาขอยัวกะน้าอู้วากะลูร้องวิตเตย มันงาว่ากันแต่ตีนลุยให้กับความตัวตัวงับไปงะนับไปเขาไล่จิโร่อภิญญ์ลูรายมิชิวละไม่รู้อภิญญ์สายลูใจลูใจเนี่ยลูรีก็จีเจตัวเอริมาลูรีก็ลูรายเอ็ดลูจีจีเจเจลูไหนมาไม่ละมาลูไหนเนี่ยลูแกล็อกกามาเอ็ดลูจีเจลูไหนเนี่ยลูไหนมาลูไหนเนี่ยลูเป็นยังไงมีอ่ะ ตีจานเลยเนาะยังสอบพิจารณาสิ่งอะไรดีใจไหมไอ้เราตาวที่มีโอกาสลูดีอ่ะภาษากราบเชื่อแล้วเลยสุรอกฮะดีใจสักสุโอเคไปงั้นลูดีอ่ะไม่ใช่เดี๋ยวลูแต่ในนี้ส่งเลยนั่นมาเอาดอกมันเนี่ยเล่าเนี่ยเดี๋ยวลูดีจ้ารอเป็นเรื่องลูจ้ามารู้เข้าไปเลยลูจีมาไปไหนมูบาร์เลยบาร์เลยบาร์เลยลูจี เดี๋ยวหนูจะว่าเรื่องมาเดี๋ยวเอาไว้เป็นเนี่ยค่ะมาเดี๋ยวช่วยว่าสิเลยพงศ์นี่เด็ดเดี๋ยวพี่รู้ว่าเลยลูกอ่ะน้องนี่ก็ตาเชื่อมพิจิตรนะภาษาเลยมีอะไรไม่ใช่หรอลูกเป็นเลยว่าพี่อ่ะมาเลยมาเลยมาเลยอุ้ยเนี่ยเลยแต่งงานวัวขาดจ้ะมาจะเอาไปไหนวัวอะไรเนาะเออ ไม่เลยนี่จะมองวิ่งเขมรู้อัลลูเบย์สุราบาบิโอรันโอ้อุเซียนเลยดาลีมามาดีอุลีเจ้าติงงานวัวลารามามาจ้าดีเลยเขมรู้อัลลูโจก้าอัลลูโลเวดีละไปน่าวาระดีบาหูไปน่าสูอุเซียนเลยไซเลมังงานไหนมุไปตีเลยมังงานไหนมุมันดันเลยมาทูไหนมุเอราอุบาลูเบย์โอ้เอลูลา แล้วพี่ลู่ว่าสุดละสิลู่ว่าหูย้อนลู่ว่าด้วยเรื่องอะไรใช่ไหมมาสิหมดได้ใช่เนาะตีนเปล่าไปยาละไปได้เสียมันอีกบ้างที่แม่มาในงานมันนั่นไม่จีโซตู้จีไปได้เสียจีเบกูมันเลยไปได้ลิขิตนามยาวด้วยคนนั้นตีนไปเลยฮัลโหลไล่ละงาลู่ร้องงาเราเนาะเดี๋ยวสอนเรื่องบุกจังงาเราเนี่ยไปได้เสียคนนั้นตีนเนี่ยไอ้เนี่ยกับมีอะไรไอ้เรา ไอ้หลูดูเรื่องลูอ่ะลูอ่ะลูว่าเนี่ยสุดหรอไอ้งาเดียดมาอย่าพิโยยเนาะเมนูใช้มังงานไหนใบเตยมังงานไหนมันดันมาทุนไหนเนี่ยลูกอ่ะลูว่าพี่เลยไหมเข้าไปเนาะ
Bahasa orang saya mengajar no aku tuh sih dila. Dabeh alu malu kamu, mata. Lurigo, yaga tajua tangjian si me, doa tajua tangjian si me, moha tajua tangjian si me, yaga doa moha, tobo me alu miogo, malu kamu. Hoplah. Nasib kamu gonggo tobo si me, ayuk tang yebi malu kamu. Hoplah. Ero ay luwa sainga ya bi ya oh sainga ya bi bete nga ya bi so sain si ale ya da ya le bete si ale ya da ya cheta biode luwa kudula agudula miyane de luwa lubain la luwa tu luwa pain dua ma lo kamya luwa luwa mapune taimu teya boeli tebi ba so ho teya luwa bare dwe tu luwa po bido shenla เตียนน่ะเลยสรว่าโลภจี้อ๋อน่ะล่ะโลภเน้อ๋อน่ะล่ะเตียนฮ้อธรรมกริกะเยเองาอี้ชิ้นอ่ะเลยโลภผิดอ๋อฮ้อมาล่ะโลภเก้อ๋อฮ้อมาอะลุน้าเลยเนาะเฮ้เอ้อน่ะกูน้าไม่เลยลูกมาธรรมกริกะเองาอี้ชิ้นตั้มมาเมดูเลยตั้มมาผู้จูซานี่แหละไอ้เหล่ากูไม่ติดธรรมกริกะสรว่าโลภเน้อ๋อโทสะเน้อ๋อโมหะเน้อ๋อบาลุอ่ะชิ้นน่ะ Lomba doa moha ne au hona ini bapa biru. Jenah dala, ji. Elu aluri apa yang saya baca ro, alu ma bina ini, kuna lu cici cici malu ini aluri, si angin muri, siete. Tiada miasa apa yang saya korang jia dikata nanti sejak pantan nami api kan nama dekina sura gata kuna gata lebih or. Ena balai sura aluha ne di pisi. Miyadipshisi, sedhanada maniye, pamaniye. Sedhanaman saithapshusi niye, di illuha, chobe nere lu. Shidala. Ero namunale chi, sura, uzeno jiya. Shemaha maugalan koro miya jiga, napi go songkhan juale shi. Pego? Shemaha maugalan koro miya jiga, sura, dopeya dadana ma, leweya, dagoya ma, เอเดเดียอ่ะทุ่งชนสงบกูเข้าไปเนาะยาสวาบียาปีเย็นตัวตะโกจีสงบกูพี่เดลูบีบีตัวก็นัดเดียวตั้นนาร์เลยตั้นนาร์เลยตัวนับยี่สองกันจ้าเข้าไปเลยว่าส่วนลูบีมาย่านต่างอะไรมียาสวาชีดลูบีมาส่วนเด็กก็ส่วนมาเลยส่วนลองก็ไม่ใช่อุล่ะเนื้อเส้นเนี่ยมียาส่วนลองลูกไม่ยาวุล่ะเอ้ยส่วนลองลูกเรียร์เลยลูบีลูเลยยาเรตีลาสาวดีลูเลยอันนั้นนับยี่มาได้ไม่ยาว ไม่ยากหรอกตั้งนานหรอกแต่ช่วงนั้นเด็กก็สอนจะสอนจะยาวมาลองไปหรอกนับไปยาวตัวกู้ดูเลยเนี่ยยาวตัวขนาดนี้เปลี่ยนใจไม่หาเรื่องชีดอ่ะเชื่อมาบอกกันแล้วก็ตั้งนานหรอกนับไปเด็กไปส่งงานจ้ะอะไรมาเส้นในยูสนาเจเร่ไปมาเปล่าเส้นในยูสนาสุราแต่ยูสนาโก้สัตว์ตัวใหม่เส้นในใหม่ในแบบตัวบ้าเส้นในเส้นนี้ ตัวอะไรด่าตัวอะไรด่าตารุตารุยามานั่งไงปีนี้ไปเราตัวเต้นนี่เลยสุราด่าผีรีบอกเว้ยเตียเตียเตียลีเซลีไม่เจเร่ไปมันยี่เข้าไปเนาะมีกูไม่เข้าหูบาลเอ้ไปมันไปมันเออไอ้ไปมันยี่เนี่ยไอ้มาตอนจีเจเร่ตัวไปมันอ่ะไตเนี่ยบารมีอันเนี่ย ที่สาวทาร์เร่เข้าไปเนาะพี่ตาก็ช่วยพี่ตาพี่มาอายันพี่ตาบอกคนเนี่ยเปล่าเลยอายันพี่ตาอายันสาวองค์นี้ดิเบงกลูนี้ดิเปล่าดูคนเนี่ยสรุปจีเจเร่นั่นสิ่งนี้อยู่ขันซานนี่เดนนั่นตาเดบ้าเชื่อมาเมื่อกลางกรุงเมียจีส่งขันจีว่าดูทวีดูส่งเราเนาะนั่นตาโกรธทวีส่งเราเนาะ สนองเนาะนาตาจีโร่เลยมาดันจีเจคันนาเร่ยองวารีเจ้าป้าบีโร่สันเจเร่ยองเส้นนี่เนี่ยนับปันนี่ปันนับก็ช่วยยันเต็มไปนี่กันเลยนะคาร์เร่พิอบีเมนนัตมีจะเท่านัตมีเปล่าจะเท่าเยอะเช่นยันเนี่ยดูจินเต้คันนาจ้าส่งทวนเราเนาะเชื่อมาเมื่อกลางกรุงเมียจีกันมีนาตาเร่เต็มไปมันยี่กันเลยจีเจไล่จัดแต่ใส่ยูสนาเจวันเนี่ย
Paramya piyata, shui piyata, shui jiro, za jiro re ne. Along khanna, khanna, tewa la, bidaka la. Pawanje ma le, yirgo ne, dipe ne, do down ne, bama ne, along taya na piyo bwe kao ne. Ti bhaima njigo, ten ya thara, bhe kao mu jau le, mire. Khok la he. Along jijay re, si dey mishi ula. Ero nauka chwe yantin bhe ngale abye so Bhaima njiga le sende yuzana chye bhiro Pyatta saumwaan khande ya wanyan bhiro Bhaima le pan u yin de Tepin do down de ne Along say san De cha ai ne cha bhan de Abye so ne along tin de de Bhaima bhan shen phin de de Hori na ta go Shema maugla nga Tempe kuduri lukhe lu Palau miyare kuduri lukhe lu Te ha Dilo si zin ni yara le lu. Che ma mokla mi. Mi ron na ta ga. Ma ma piyare. Dabhi ro piyo ama dao. Aange baare piyare. Dabhi ro lukhe re kudu ga. Ba ma ma piyo ba lao babu. Hok la hai. Baare baare. Tu kudu go ta khare. Chua chua wa wa ta khare. Gouju zwa piyo ra la. Aange zwa piyo ra la. Tapi orang lau cik cik ni si ni ni ya faham ibu me, lukai ni kudo liya, aneng eh lau kali lukai ramar eh, tapi dia bapa mampu balau bahu suro, kerana fih eri mampu balau deh kudo gua, mampu sama, oh ngaruh biasa ya, duri gua biasa ni, mama biasa, tapi orang le eri cunga, asyik biasa tuh bi sunlang biasa, tapi dia lukai ni kudo liu, asyik biasa lupi gua duri si orang biasa biasa biasa. Kudu nenek le piubi mele di nenek le go mati memi mabiuba ne cicere si zinde ya nene sura ludhari di jenlu, hokulai. Eri ati pe jenlu debi role siapa siapa usang biro aku solawan apa, sura kebiasaan tempelu kudu lukeru, mama piara debi ro. Hari korma piara si mabuinge ayenga. Annen na tau na ma kataba phyashin ko ro mya ji pwin ge de be phya annen belaw tan na tau phya de su pwin ne thong san ga chi hari gaba ji sa ti ga sa ma tattawa ri lu ri ni lo ya bi so de a chin ja do lu tat tan ha atin che tan belaw atin che so ra tatin che ma tit nok ga tong ya a long maung 140 shi de mat da hobi no Jauh dek he bule lure soin di de ten tu tu bawa 140 dah soin di mebo, no ayat dari tu berhenti mle hokeli dia leci ni le balen ten tu tu bawa, no, elo jauh yang mau piang me, ten naga tu nya luma belau sih, dia lize, eh luta dah ha alau sih, eliga nebi lo tapi bi lure ha aje bi bi laro, ane dia mat ane so la lai dah, hobi no, elo soka aku uzen udah orang lo lupa ni dah, tapi belau dan. Tiyalu sunya do lebe, kona se ngane dame shiro le. Hobi no? Ketha ba ro. Ero adat tiyadama, do bhyashin kuro miya ji ma buen mula. Buen ne. Ero aku, kabaji ma, eri lu, adin chiya da ni so, bethi so dung su, sene dan di so. Bethi so de? Sene dan, tenne so yin, luji phi bhi, nenne so yin, inaujya bhi, dungne so yin, gali linga se yao ya bhi, ngane chao ne so, o bhi, sene so de bhi. Hobi no? Aku kui dia, dah dulu pak. Hobi lagi. Lu dah kah kui dah lama siro le. Tapi bi sok dua mah, no? Eri seni dengan ni mah luri ha. Kujen dia ni, biar biar lah lu seni yau dua lekha. Tajamin ni ada kah le. Kui naji suai biro, cuci joro. Eri kui sah kah me seni musuro. Kui terlalu salah pun si luri ha siro le lu biar mah bokoi, no? Eri kui naji suai biro, lari kah luri u. Kujen dia mah sah teng. Aku sah bi me suro mah jauh lah biro. Ngawat dila sah teng. Sang Teng no ngawat dila longjong ne mibaria mui pala ro ngah senedang ngah mui ro aten na senet si de, kau bina? Aku alu aten di tudu yoga di miala ra babielu, tila bielu dia bielu, kau bilai? Tila longjong ne miba, ngawat dila Sang Teng ne miba na baga pau pala ro re senedang ngah mui ro aten na senet si, aten na senedang ngah mui ro aten lize si de. Dilup jantet na, beri jantet leh so, aten ceri jantet. Era u ayu ka, dekka lukor. Mana le?
ไอ้ลูกกัมโย64กะกบาตีเด้ถูกบ่ล่ะเฮ้กบาตีพี่กบาเป็ดတော့แล้64กะจ๋าเด้เป็ดพี่တော့อหม่อมมวาฤณีเด้มาเว้ณีดากะ64นี่64กะจ๋าเด้ตะคากบาเปลี่ยนตีสอดตา64กะจ๋าเด้64กะเลลีโหตะกบาลูกขอถูกบ่ล่ะเฮ้อะกูโดพะยากะโดบาดากบามาพะยาป่นลาดากะอายุกะอะเต็นชีย่าดา10 นี่10 นี่กะเนี่ยอะเต็นชีย่า ไอ้หลูอเปญ10เปญมาพญาสะป่นหอบพี่เนาะ10เปญมาพญา10โก้เปญมาพญา10เซเปญมาพญา10สัตตเปญมาพญา10พญาบรรณสูป่นไปเลยရှင်းเนาะเออแล้วอะคูอายุกะ17กะဆိုတော့10กะမြောက်มาป่นเนี่ยกัตตบะพญาရှင်โกรอมญาจีหาอะตินชีย่าดั้งกะสုတ်ပြီးတော့အနှစ်ဘယ်လောက်တန်းมาป่นน่ะตองเปลี่ยนเปลี่ยว เออพญาရှင်တို့มีดีมาตက်กันมาเบร่อมาบ่ป่วนสุกกันมาเว้ยป่วนหอบล่ะเฮ้นอกป่วนแม่เมตตาพญาก็อเนตะ3ดั้นมาป่วนเลยเบร่อมาป่วนมั้ยพญาရှင်တို့ห่าอเนตะ3ดั้นเนี่ยออกก็ 3ดั้นจ่อยินแล้วหลูฤยะอัตตกะตึกฉีล้นเนี่ยด้วยอนิจจดุขขอนัตตาฮ้อลุไม่อยากบ่ตบอบาตะไลเตียดั้นออกหยอดทวบีโดแล้วสรแล้วโกสิกโกทิ้งใต้ไหนซวนไม่ใช่จ่อเลยด้วยเตียฮ้อลุไม่อยากบ่จีน่ะบีล่ะอะคู่เค้าเนี่ยโกสิกโกทิ้งไหนซวนฉีเด้ล่ะฉีเด้ยินน่ะบวชดูบวชเมียดีแท้นอกจะทวยินใช่มั้ยล่ะ เออเฉิ่มมีเลหลุผิดตากุโตเตียจูซาโวติ่มติ่มแก่จิดีนัตตาပြောတော့မယ်အရှင်ဘုရားတဲ့ကတ္တဝဖျားရှင်ကိုရောမြတ်ကြီးအနှစ်1000တန်းမှာပွင့်ပြီးတော့ပြိဋိဘံစံနေတဲ့ပြိဋိဘံစံသွားတော့ကတ္တဝဖျားရှင်ရဲ့ဓာတ်တော်ဓာတုဇေတိဟောလာပြီဗါတယ်လဲပြိဋိဘံစံသွားတော့ကတ္တဝဖျားရှင်ရဲ့ဓာတ်တော်ဓာတုဇေတိဟောလာပြီဗါတယ်လဲပြိဋိဘံစံသွားတော့ကတ္တဝဖျားရှင်ရဲ့ဓာတ်တော်ဓာတုဇေတိဟောလာပြီ
Jinat no? Ero ziri do tita kogwe re sura dabe. Dadu ziri sura miya swa phya ye dato muiro re puzo thara. Hopla he. Dama ziri. Diya dama miya swa phya ye dama khanari gu puzo thara. Now. Odeita. Miya swa phya ye gong jesu gu yiman bido te thare ziri. Da odeita ziri. Now. Puri bonga sura miya swa phya ye dong sa aku. Dong sa aku. ลูกพี่มาอัลเวอร์กูอัลเวอร์กูมีอะไรนะบริญญาเมนี่ไม่ใช่หรอไอ้บริญญาเมนี่ฮะบริญญาเมนี่กูอเมียบิวบีมีสวาบิยาชิงกูรู้มีจีพยาพี่อะไรพี่เด็ดด้วยบริบองกาเสรีไทยเด็ดเอาเปล่าเหรอญาวเป็นไอ้รอบริญญาส่วนใหญ่ตีจาวตุริธาเมบริบองกาเสรีแล้วมันญาวเยอะชูเลยญาวกันชูเลยสุดาเสรีพี่ด้านเนี่ยจูรูเป็นเชื่อไหมล่ะเฮ้แกก้าวไปไอ้รอบเสรีเป็นนโยบายสิเด็ด เออเลี้ยมอยู่เรื่อยมาคู่ปูโดมากระดาดูเสรีเด็ดบาเสรีกระทำมาพิจารณ์กรรมยาจีเสรีแต่ต่อมวยรอเรื่องกูคู่กรรมมาพิจารณ์เนี่ยแต่ต่อเรื่องกูรังกูท่านน่ะวิ่งมาไปไม่เนี่ยเอริคิกาจารอกระทำมาพิจารณ์กรรมยาจีเด็ดไปด่าด่าว่ากันเลยกูคงสู้ไปหรอมหาเสรีจีเด็ดมาดีเลยแต่ยูจะน่าอัตยิ่งเสียสิเด็ดช่วยเสรีเด็ด เดี๋ยวจะน่าสุดว่าสันทำไมเอาไปเนาะสันทำไมสิเจเร่เจดีจีที่สุดเตะไปเนาะเชื่อไม่ยังเนี่ยก็ได้ดูบิดาเรียกก็อาลุยฮันต่างกันเลยว่าวันไปเนาะดีเจดีมาปูโจ้จ้ะเออไอ้ปูโจ้เนี่ยเชื่อไหมเด็กเด็กข้าสุดลูกเวียนมีอาสักระดับว่าพยาชิงกรมยาจีเปรย์เนี่ยเป็นสามปีเนาะได้ดูเจดีกูยังกูรู้ปั้นเนี่ยปูโจ้ปั้นเนี่ยปูโจ้ เชื่อไม่ยังอะไรปั้นเนี่ยทุรุเลเลลาบูโจรอฮะตุนเอากระตะเทียรีครูนีรีบ้านยาโกบาลามาบ่เนาะไอ้ที่กูมันนี่ไปเชื่อเนี่ยอะไรไปยังบูโจรอไปยังนักการมุ่ยมาอย่างนี้อะไรปั้นเนี่ยบูโจรอตะเทียรีอะไรปั้นเนี่ยบูโจรสุดรอได้ดูปีเดียร์อะไรลุยเอปั้นเนี่ยบูโจรจ้ารอเสรียิ่งมาจะขาดเนี่ยปั้นเนี่ยเว้ยปีเดียร์จะยูสนาปั้นเลยสิเดเสรียิ่งกูบาลีเนี่ยบูโจรจ้าไอ้ปั้นบูโจรเนี่ยวัตถุเรียไม่ใช่สิเด้เนาะปั้นเลยสิ
သွားတဲ့ပုဂ္ဂိုလ်မျိုးတွေလည်းရှိတယ်အခုဒီတယောက်ကတော့တစ်မျိုး
Hobi no? Ari kadawa ziri, kadawa miasa abya singkoro miasa. Daru ziri ku panen puzo jaran niya. Lala biro ti ti panen di thop puzo pihan tua jar. Ero di dekang aja jar. Oh, pan puzo nai mu tua. Ziri om yang jiu lagro ini tua bami le suro. Pan puzo tua le luri ya. Cungen niya ma cung dulu cabi puzo tua ro. Alung payu payene. Hobi no? Di faya le tu cungen niya ten tua le. Nau de faya le tu cungen niya ten tua le. Ini turmani luar eh pandai gu tu ka, pihon suzi biru seni deja, aku di mana pandai di thota lo, tu pandai tu, laong baong season biru thola, ini pengusaha mewah dekala season biru, ziri hien biru, ziri dona life ni aw, pandai di gu nizen piu biru piu biru alu laut, tu pandai bala, bau, betul di luar, tu mian luar eh. Pan, pan gua balut dok. Balut lo lude, piu pin biru lude, pan pin biru lude. Biar, kamu tu di nata nama gua tu naik kita, pada le. Tu naik kita sura, lude ngah pan ni gua puja dua le kama, dua naik kita le, dua naik kita sura, macam tu pin, ane itari pin, asis ini pin, tahu bina? Sisi macam mana malah bawa ni, jadi yang ni mah pampung ni pungtah dulu, pilih. Enak aku di tu ni kita sura, eni pandai aku tu ni ane tu, senirja si cebi jo pala pimbi buzore. Kalau deh, tapi pimbi paman cie cie si dera, masih u, eno tuat kekekek sayi cawar ale, masih u. Dah macam tu mian lalu le pampu tu wayama sayi bir kaya kan. Sedar nari ne, terkhar eh, jangan anak piu biar bi malu la. Ada nese nemya, pan piu bi lude logo tu lode. Hau bulai. Eri pan piu biar bi lude de kudo kamu jauh ne, di bay mana di sisingu, jara. Tapi tu luah cici cici pesan de kong la. Waktu cici cici wah syaya de la. Tahu apa le no? Jadi ye mye mama amai kelir tu kuja kau pipi lagi dana kudo, ya eh kudo ya dulu, pihon le senjau jadi pihon le lapu jadi terkali nijazi ya kroro cahdo, he? Tui amai pihon tu kudo lah aku tu lah, cahcahani ya ni mudah no, lama amai pihon dana ho ho si kan si dana ngan nijalo lama mah amai pihon gua pipi de, hebulai. Aku di mana? Jadi yang dia mama tua lagi, elu amu mama meluja mesu kudo pihem lah, aku do pihem. Aku do le aneng ebe suwi pos halu le, mayau, tuh badlay. Elu jadi yang dia mama amai pikir eh, cuy de nadi, cuy ke de apa je jauh, lunu buat eh, yau jare bokul yam siula. Aku di mana di nada tu ne kita nada ngado, palu ker. Tuh mian luge de panigu. Tente on piu bien bi lugera. Eni kudo le ne ku yathare bimam balau. Senne yuzana. Balau jere? Senne yuzana jere bimam jima nauka achan yang piata kone yam siu la. Eilu tente tere ne chwe yang natami re ne piu bie ne poko re ne apieso niyare kudo haare ma piu balau de turban lusha gere zeri yemye ma lugere pangale re gu balau de. Eh, laong, baong, tente ong, piu pin pikir de, sedana segala jauh. Hebulai, tuwa le tente piang mana buat melayu la. Yang doa masih mama kelang kurangnya jika tadu tadu sobi lo. Ho dia le ho le, balu le? Dia ho le sura aku. Yang so piang ni depan tadi hobi soino, lomba doa moha tuwa jang ho mana, lomba doa moha kenyang ho. Kenyang hoar aku, nabo anak si dengar hari surah om ye dala. Aku di kudo seni kongi mampir do. Biasa malam jauh la. Ero tete surah tete biye. Ero biasa le bawa si dulu. Biasa le bawa awa. Biasa awa lulu melayu la. Ini macam mama gelanga dengar hoar. Ero Kata mah pihak singkoro mian jiper ini bukan sambil kira, aku nak tak kor mah pihak punya cinti de, tuhan di nasi dengu kanzani dah, nabi gak pihak senyar elu,
Jira. Palo kere kudu. Seri yin bie ma. Akulo seri de kulta long long bie na ma hodu uno. Palerin lo daru. Lutare bangalerin. Bienbi puzoran e nasi de miaula. Yano any seizing de go. Dia hore kaja. Seizing usa sura. Mere de yala ma mere de yala. How we know? Kana o miela. Kunabua nakana yo. Lubua lukanao. Mekana jiji, pibi. Padisaro. Nadjaro, Adela, when we me like that, Shema Mogalanga. Menku nakana o miela zuro. Do Gadaba Piashi, let her get a seizing kanzani, a kuchin di nabi mabania did it. So Magano boa yodala. Yaw. Mayodo. ဒီစည်းစိမ်လေးနှစ်စည်းစိမ်ကုန်တဲ့အချိန်ဘာလို့အောင်အောက်ပြန်ဆင်းရမလားမဆင်းရအောင်လားအဲ့တော့မဆင်းရတဲ့နီးဆိုတော့အခုမင်းခန္ဓာမင်းကြည်စမ်းกว่าတဲ့သူနေခိတ္တနတ်သားမင်းခန္ဓာကြီးကောမြဲသလားမြဲပါဘူးနတ်ဘဝနတ်ခန္ဓာကောမြဲလားမြဲပါဘူးခန္ဓာမမမြဲရင်နတ်စည်းစိမ်ရောမြဲပါဘူးအဲ့ဒါလောက်ကလေးမြဲလိုက်တာခန္ဓာကမြဲသလားမမြဲဘူးလားဆိုမမြဲပါဘူးဖေဟာချမ်းသာသလားဆင်းရဲသလားမြ
ပါတီသွားတယ်သောတာပန်တည်သွားတယ်သောတာပန်တည်သွားတယ်သောတာပန်တည်အောက်ပြန်ဆင်းစရာအကြောင်းရှိတော့ဗျာကျင်နာသလားပါလေလူခဲ့တဲ့အကျိုးပန်ပန်သူကပန်းကိုသူကိုယ်တိုင်စိုက်လူတာလားသူများလူတာပြင်တာလားပြင်တာပါဗျာကျင်နာကလားသူများလူထားခဲ့ပြီဆိုလူထားတဲ့အတိုင်းဒီတိုင်းပြစ်ထားခဲ့ရင်လည်းပြီးသွားမှာဒါပေမဲ့ဒီတိုင်းပြစ်ထားတာလေးကိုမြင်ရတော့သူများစီတဲမှာမြင်နေရတယ်နဲ့ ဒါလေးကိုပြုပြင်မှာပဲဆိုတော့သူ့မှာမျက်လုံးရှိတယ်ကုသိုလ်လိုချင်တဲ့မျက်လုံးရှိတယ်ဟုတ်ပလားကုသိုလ်တရားအတွက်လက်တီချီတွေရောမပါဘူးလားပါပါပါဘုရားပန်းလေးတွေကိုလက်နဲ့မပြင်ရဘူးလားပြင်ရပါဘုရားခြေထောက်နဲ့သွားလာပြီးမလုပ်ရဘူးလားလုပ်ရပါဘုရားအဲ့တော့သူ့မှာကုသိုလ်ဖြစ်စေတဲ့လက်လဲကုသိုလ်ဖြစ်စေတဲ့ခြေထောက်လဲပါပါဘုရားသူ့ကိုယ်အင်္ဂါတွေချွေရင်မှုပြင်ရပါဘုရားကုသိုလ်တရားအတ
Bali Pusina. Say Sidan Ali Pusina. Shinlai. To me, I look at a banlet and lagam of here. How will I? And a divine shoe, Jin Shuara, same of being Laji and Lurilem, Yaso of here, Tapajin, Tintajin, Zidi Doma, Ginu, Piet Doma Solo, Zidi, Ginu Lemma Piet on Solo. Do see the Namamula. Man, not do, do Bomaji. Shima Mogulan Guromajigal, Lulu Chinjim, they are hor. Do I let Lulu Chinjin Zidi Yiming of being a Ula? Do do a Jew? Pero, the Yahoo, this are the Yana or Chudan. Didana, Yin can be over to neighbor Mapu Miaula. And I've been coming out of Go let go chin it. Tana Gongri, Lulu Yamaya. Ginadano? Ero, a cook, Dibuwa Galego. Kudo, Kudo, a dread, Dimia Longo, or Dolu Yamaya. Now, Nakango, Leo, Go, Seguo. A don't chama. A don't jama. A don't jada lafe. Damoshima, Ero Kukumero, Beya on Domro. Now what Lupio Najinabila? Napio Lupio Najinan or Lubua or Miela. Napio Najinado Nas eating or Miela. Alo appear being Kudo Gan Shidalau Kanza, Kudo Gono Mabia Siula. Ero Pia Sime and Low Lomula, Mabia Sida and Low Lomula. Mabia Sida Loso, the Rita, Waria Sai, Pinya Neji. We bother Nanya Neji, like Yona Kanasura, Pibi. Go by the Lama Bangla. Badisa. Doka this alo, Tita, Dikana, Dwe, Loba, Doda, Moha, Lazia. With my Loba in a Shazia Ludilla. Eno Achinti Lam, Yemian, Dwabi, Tayakin Dwabi, Sura Boguma, D Doga Ding, Abe Labo, Puzia Ludilla. Palib Shuhulu Tamulum, Tiashi, Magamu, Mandamia Malojane, Shang Yula Malone, Magamu, Mandamia Malojane, Yo, and a Sazamia Mata, Magamu, Mandamia Gamu, Mandamia Lopi on Lop, Yo,
Bali doa doa taba baba da agar nangku telah da ubat damera dilulare, no? Sini jamai, tiada biaya. Makamu mana mia? Malu jane, kamu kudo mana mia? Lupiang, Aku panai tu mian buzora laji bi, malay show buani ramai nolanya itu gaya bi pihon doa. Kudo pihon lah, aku kudo pihon. Aku kemarin lo jodoh mian doa pihon era, malay cina. Lain lain no, kau malu, China China ni, jadi tu belu lo kau mana? Macam kau mau pihon ni dah, kau lo malu. Tua bala, di mana China pihon ni dia pulai umai, hobi no? Di mana lo, baca air ni dia pulai umai. Soin kudu ya me ya. Cina de no. Elo kupo wa ku ku ya si thare khana go kudu phi aw dong lo ya nai me ya nai. Elo ku tu ro kaung no ma let chi akang si mi si. Ti phaya tadana ne chou mo chou. Chou ma ya. Song song ma dat de lan nyon dat de pogo ri si mi si. Da kha tu ro kaung no di kudu tiya go phi myaw pho twe tu ro kaung dui ne ni de aya ma ni ya ma ni ya. Hou bi aindri chou yin mu wa. Masih bu, soan nama jawab. Masih bu soin, tu orang tu kan aku. Kudo lojen es segel ini lah, tau mai soin. Aku tu nak kira nak tahu ji. Habis no? Tu leh tu cegu kudo piau tu mau tau ngelah. Tu mian lom leh cibir lom mabing ngelah. Eni kudo kau muzon di mana? Naisa mian le, curi mabingulah. Nausong tisa di bicudan, wenyale. Elok dah lego sembiaya, luri ti awam mian mian hobi bahaya semua maklum tau mak. Elok semua maklum guru mian jika tu nak kira nazar mibiro, mian semua bahaya kan, mian mibiro shoutar. Sembiaya, neng neng mian lau tau kudo le lau tabiro. Cici le, jojo tu kanzan ni ada nadi bodari, loka mak mian ji, siapa le suruh mak mian semua bahaya kan, dekah luri gu mian hore, hobulah he. Eli hore dia awu dini tu orang tu menanya ulah. Ero kudo sura nenek le sobiro acuwe nenek lu. Ero nenek miara aga dikala sedana mamu dikala. Tapi nenek kudo lumai awu juzan ni mesuhi tu orang kau nubuah miat tuanai miat tuanai. Ero dibuah show awu nijam la miat awu nijam. Cina deh no. Tapi kubuah aku kau awu piemu temate. Aku tu nai kaya di panai piem duaara la bawah piem duaara. Dali dali ini ni kau cuci domen, kau bina? Siri yang dia mantu cile do panih matem matem matu ya ula. Oh siapa yang ni mumbuji ma yari yari labi do panih luar, lubi thapi ke? Ada kata terhe de jori labi panih panih labi surat panih labi do kah cahdua. Surat siri yang dia ma pamo ni kona do bung ni nara bung na cilo cilo, makau no tu malu lai. Apa yang aji do pangu, piena, dekai zaboga. Bawa aku, panai pinjau. Pasai tu, kudo sipo, jadi lebih biasa mah. Macam orang mesti sama kau orang lulu ni deh, eh? Panai pinjai. Kau nak kau macam orang bawa aku pinjau ya maya? Pasai ni pinjau. Cina tu lah. Kudo sini dah bawa aku pinjai soye. Akau zong bawa pasai ni pinjai mah pinjai. Aku le, amian mama cido, tu nai kita, nada di, panai pinge de, lu musola. Dah macam tu bau pin doang kita, bau pin doara, panai pin doara. Kudo segli, akau mian ne warali, kau ang pin lagi me, tu ramau cina, panai luar luar apa le, di luar bumi pin doara cio, panai bumi pin dekai de lu, api time biar ni dana, kau ang pin lagi dana. Elok kau ang pin lagi dana, tu buah apa kau muda ula. Kau tandara wudah duka tu, tandara wosinya apa? Culu kau ya maya, jina dala. Tiro kau do sepan sendiri dah, kau do buahu, yare, hubulai. Kau kemaru se kau mulu ya maya, biennai ma biennai, bahasa ini biennai. Tajau nama caw, kudo mianure seha, yeji lama jiula. Elok nama caw cegu, biasa mu suraga. Atika acau ni jang biso malah, biso pan, biso ang luar malah. Kau piah dah dah nane jang ni sura atika, hobi no? Piah dah dah nane jang na? Honda piora depo guna duit dah. Atika, kau mian nengah tak main jang mah pianji,
Tadanago, Tintin Social Lara, Nippon Tongaya, Natanshi. Hobino? Nippon Natang Lau, Tintin Social Lavi, Yene Killau, Tiadogu, Tatawa, Mia, JJ Pemia, Nagui, Mayanga, DK Gonzo. Sina? Jesus in Mobos, Yarabia, Yido, Tango, and Chaus and Nakuni, Piano Mure, Chain Lau Ti, Dongma. Dure Diao, JJ Pemia, Nagui, Mia. Jesus in Mobos, Yarabia, Yhoda, Amarabura, Biu, Ye. Mandalay Mew, Mogo Mew, Dido Mew, Yangoma Linga say, Dave. How will I? Erodiana going, Amadan Negate, Cookie Macamero, Jide Sierra, Diago, Jide Chima Nalu. Yan is a good Amidri, a little Gushini. How we know? Oh, Toda Nid and Nangans or Gabaji, the Gabalunga and the Nagani Piazzo, the Chenele, that a piece on the Yari go Yana in a K. How will I? Damien Camerua, Kissu Kipiama Lupianala, Kikoma Lupian. ตุรองกองเตียทวงกามุชื่อไม่ชื่อตุรองกองนี่นี่แหละยะวอมาหลุขึ้นไม่ผิดเอ้ออติกันนี่เมษวาพญาตาธนาเนี่ยแหละจုံเนี่ยฮ้อได้ปู่กูเนี่ยแหละတွေ့တယ်ตุรองกองชื่อแหละยะวอมาแหละหลุขึ้นเนี่ยได้น้าเมษีนาวะไม่ก้าวล่ะก้าวเนี่ยซ้ออานาไม่จาบัวว่าบ่ลุล่ะไอ้หลุลุได้งาเจ็ดก็อติกันเข้าไปเนาะอลูอาซงนามะ 6 เจ็ดก็อติกันเนี่ยไม่ใส่เนาะเบิกกันเนาะ Tapi ini besok bang kudo lojen es segeli turangan lo alu di saupu lo ameloa. Tapi kudo sinema babian lo ya. Bawa mami ni li kudo sinema. Eku le di mana tu nak kita? Nada di kudo pichen es segeli ni tu bawa u balu lagi. Jilo nada ini pichen lagi malu tu di lah. Mati mahu, hari mahu, seri ye mahu, tu mian lu thangai re, pung thangai re, panli re, acho cha cha, lala baba ne, seri go, tapai ang, puzore ni ne, kudo segli ne, biengai ra. Eno tu se ne, kudo se ne, biengai da ne, bawa ba, lumiao chen, ya ma ya. Eno kule tu ra kono, kudo se, mui miu lu, pinai ma pinai. Betul ko betul biama le. Tu ra kare mana ya, le nyoto bi, bi biu ni amala, koko ko, kongzo piang biem la. Pane bien. Kudu go mian nore se. Yo. Along gozi gozi muim yu wu lu am lu a. Eno kudu mian nore so ra. Lu lu pi la ma la. Ko se ko a bien yu am la. Ko lo de de mea kaya ka. Wasi ka mano ka. Ngan le ko kudu dwa pe dung cham. Ngan mea si ko. Kudu dwa pe. Ngan mien ni de mea ka la ba lo. Kudu pi ni am. Ngan na wu. Kudu dwa pe dung cham. ใช่ละอากูดูพี่แม่สกามิวน้ำดำอากูดูพี่แม่ยงมิวมันจิ้วใช่ไหมล่ะจูซาลุยามะยะกูบอกว่าตันโมลีกูต้องชาลุยามะยะแต่เพียงพ่อพ่อซาซาเนจามะล่ะต้องชามะล่ะบาสิ่งเนี่ยเจน่าพี่น้องอารมณ์ตัวบ่าวิล่ะไอ้เราที่ซีรีส์ยิมยิมซีรีส์ที่คุณลงเปลี่ยนนามอุปังเลยเปลี่ยนนามเนี่ยดาวน์อันไหนแม่ อาจูจีซูเรียามายาทำเป็นกู้ดูยงดล่ะทำเป็นลูกว่ามากู้ดูยาเอามาลงในงาดูบัวโชว์มีถ้าเราถ้าเราบอกว่ากูบ้านเนี่ยเปลี่ยนเปลี่ยนเอาไหมส่วนตรีท่าวันยาสายเปลี่ยนยาเนจิประตูกูประตูจีบกูโกกูจีบกูอยากการยังการวันสิการมันน้องข้าหากู้ดูเพี้ยมเพี้ยประตูกูประตูเสียเสียไปเลยเสียเสียไปเลยเสียเนี่ยเปลี่ยนลูกยามายาเปลี่ยนบอกว่าเมียนเตอ ที่บอกว่าดีขนาดนี้เนี่ยในบางอย่างเราลุยยานายไม่ยานายเกิดอะไรขึ้นข้าหน้าบันนาบ้ามีอะไรมาเมียอุล่ะเมียรู้ข้าหน้าอบีเย่โอนี่เลยอบีเย่นาบีเย่กูไปเนี่ยข้าหน้าลำบากไปเนี่ยข้าหน้าเมื่อวานมันเอามาตีเอาด่าลุยยาดละเออตามไม่ยาเลยข้าหน้ายี่ตัวเนี่ยอากูดูอภิคันยามละมาข้าวบ้านสิเนี่ยนี่กูดูสิเนี่ยข้าหน้าไม่ยินบาดิสะ ที่เรียนยังอ่ะแม่เนี่ยตีเนี่ยนี่เป็นการล้อมาโดนตาโมหะล้วนมาเลยอากูดูลูกดีลูกอุบลาไม่ลูกยินตีร่างก็ตมุริยาเดชะตมุริยาจังตีบิดูน้องดูข้าลาอุบลาน้องข้าหน้ามาลาร่างก็เดชะบันเชกัยเอ้ยเกิดเดชะลีเจริญเนี่ยไก่มาตาลีตันนี้ยาววดด้วยงาลูกเกินในมาพิเดด้วยมันไม่มาเลยเอามาบอกสาดอดดีมาเชี่ยวดอดรวยลงละวริยากุลละกันท้าบิดอ๋อ
ဒီလိုဆိုတာကဘာလို့လဲဆိုတော့ဗုဒ္ဓဘာသာနဲ့ကြုံတွေ့တဲ့လူဘဝရဂိုင်ကလေးမှာကုသိုလ်စိတ်နဲ့ဘဝပညာစုလို့တိုက်တွန်းရင်းနဲ့ဒီညဒီမြနဲ့နားကြစို့